ကျွန်တော်ဒီနေ့ခေါင်းစဉ်ကတော့အေလိရှဲဤဗိသိက်ချင်းနဲ့ငတ်မှုခေါင်းပါတော့ဘေးဆိုပြီးတော့ကျွန်တော်နာမည်ပေးထားပါတယ်ခေါင်းစဉ်ကိုအေလိရှဲဤဗိသိက်ချင်းနဲ့ငတ်မှုခေါင်းပါတော့ဘေးเนาะဒီအရာလေးကိုအတူတူကလေ့လာသွားဖို့ဖြစ်ပါတယ်ကျွန်တော်ဒီတလုံးမှာဖျားကတော့ဒီခေါင်းပါခြင်းတွေကိုအနိုင်ယူဖို့အတွက်ခေါင်းပါခြင်းအလယ်မှာခံနိုင်ရင်ရှိဖို့အတွက်ခေါင်းပါခြင်းအလယ်ဖို့ခေါင်းပါခြင်းဘေးကိုအောင်မြင်ဖို့အတွက်ခေါင်းပါခြင်းဘေးကိုเนาะအဲ့အလယ်မှာကျွန်တော်တို့ရယူရမယ်ဗိသိက်ချင်းအဲ့အလယ်မှာကျွန်တော်တို့ဘလို့ယက်တီရမလဲဘလို့အသက်ရှင်ရမလဲဆိုတဲ့နှုတ်ကပတ်တော်ကိုဘုရားကကျွန်တော်အချိန်စကားပြောတယ်အချိန်ဘုရားသခင်ဖွင့်ပြပါတယ်ဒါကြောင့်လဲဒီနေ့မှာလဲဆက်ပြီးတော့နောက်ထပ်ခေါင်းပါခြင်းကာလနဲ့ပတ်သက်ပြီးကျွန်တော်တို့လေ့လာသွားဖို့ဖြစ်ပါတယ်ခေါင်းပါခြင်းတွေကိုလေ့လာတယ်ကျွန်တော်တို့ကဟို Bible study ပဲလုပ်ပြီးတော့အုံနောက်ပဲကြီးထွားလာတာမဟုတ်ပါဘူးကျွန်တော်တို့က prophetic သမားတွေဖြစ်ပါတယ် prophetic သမားဆိုတာဟာအမြဲတမ်းဘုရားသခင်ရဲ့အတန်ကိုကြားပြီးဘုရားသခင်မလုပ်တော့မလဲကိုကျွန်တော်တို့ကပြင်ဆင်နေခြင်းဖြစ်တယ်။ဟာစာအုပ်ကြီးကိုဒီနေ့မှတော့ငါတို့ဒီခေါင်းစဉ်ကိုလေ့လာမယ်။ဒီနေ့မှတော့ငါတို့ဒီခေါင်းစဉ်ကျွန်တော်ကအဲ့လိုခေါင်းစဉ်တွေနဲ့အမြဲထိုင်ပြီးလေ့လာတဲ့သူမဟုတ်ပါဘူး။ကျွန်တော်ကဘုရားသခင်ကျွန်တော်ကိုဖွင့်ပြတဲ့ဇာတ်တွေကိုခေတ်ကာလနဲ့အညီကျွန်တော်တရားဟောတာဖြစ်ပါတယ်။ဒါကြောင့်ဒါကိုလည်းပိုင်းခြားပြီးနားလည်စေချင်တယ်။ကျွန်တော်ဟာခေါင်းစဉ်တွေနဲ့ကျမ်းစာသင်တဲ့သူတယောက်တော့လုံးဝမဟုတ်ပါဘူး။ကျွန်တော်ကဘုရားသခင်နှိုးဆော်တဲ့အရာတွေကို prophet ပြုပြီးဝေငှတဲ့သူတယောက်ဖြစ်တယ်ဆိုတာကိုအားလုံးသိစေချင်တယ်။ prophetic messageစီဖြစ်ပါတယ်ဒီနေ့နှုတ်ကပတ်တော်ကတော့အီလိရှဲဗိသိက်နဲ့ခေါင်းပါခြင်းဘေးဒီနေ့ညနေမှာတော့เนาะလွန်ခဲ့တဲ့တနအီကျော်လောက်ကပေါ့เนาะကျွန်တော်လွန်ခဲ့တဲ့တနအီကျော်လောက်မှာလည်းနှုတ်ကပတ်တော်ဝေငှခဲ့ပါတယ်လွန်ခဲ့တဲ့တနအီကျော်လောက်ကတော့ကျွန်တော်ဝေငှခဲ့တဲ့ခေါင်းစဉ်နာမည်ကတော့ economic disaster เนาะ war economic disaster ဆိုတဲ့ကမ္ဘာစီးပွားရေးကဆိုင်မှုကြီးဆိုပြီးဖျားကျွန်တော်စကားပြောတယ်ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဝေငှခဲ့တယ်ကမ္ဘာမှာမကြခင်စီးပွားရေးကတ်ဆိုက်တဲ့အရာကြီးလာလိမ့်မယ်အခုလည်းဖြစ်နေပါတယ်ဒါပေမဲ့ဒါကိုတချို့ကရက်သွားတော့မယ်ပြန်ပြေလည်လာတော့မယ်ပြန်ကောင်းလာတော့မယ်လို့ထင်လိမ့်မယ်ဒါပေမဲ့ဒီ2021ရဲ့နော်ကာလတလျှောက်အထူးသဖြင့် September ရဲ့နောက်ပိုင်းတွေဟာပို့ပြီးတော့စီးပွားရေးနဲ့ပတ်သက်ပြီးတော့ပို့အခြေအနေအထူးသဖြင့်ကျွန်တော်တို့ငွေကြေး currency တွေနဲ့ပတ်သက်ပြီးတော့ထူးခြားတဲ့ပြောင်းလဲဖြစ်စဉ်တွေကိုမြင်ရမှာဖြစ်ပါတယ်current အဲ့လိုပြောလို့ဟာဆရာဘေးစီးပွားရေးတယောက်ယောက်ကတွက်ချက်ထားတယ်ဆိုဘေးစီးပွားရေးတမားတယောက်မှလည်းကျွန်တော်မသိဘူးနားလည်းမလည်ဘူးဒါပေမဲ့ကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်ကိုနားထောင်တာဖြစ်ပါတယ်ဘုရားရှင်ရဲ့ဝိညာဉ်တော်ကကျွန်တော်တို့စကားပြောတယ်ဒါကြောင့်ဒီကျွန်တော်တို့ဒီကာလတွေဒီမကြခင်မြင်ရတော့မယ့်ကာလအားဆရာအဲ့ဒါဘယ်လောက်ကြာမှလဲတစ်လလားတစ်ရက်လားတစ်နှစ်လား no အဲ့ဒီကောင်ကနှစ်နဲ့ချီကြာသွားလိမ့်မယ်ဒါကြောင့်သူကရိုက်ခတ်နေတယ်เนาะဒါကြောင့်ဒီ bankruptcy ဆိုတဲ့prophecy ဟာဒီချိန်မှာဘုရားသခင်ဘုရားကတော့လုတ်တာတော့မဟုတ်ပါဘူးဒီဟာဘုရားသခင်ခွင့်ပြုတာပါเนาะကဘာကြီးမှာဒီပြဿနာဒီဘေးကြီးကရောက်လာပြီဒီဘေးကြီးကဒီကက်ဘေးကြီးကရောက်လာပြီအဲ့ဒီကက်ဘေးကတော့ဒီလူတွေစားဖို့တောက်ဖို့ခက်ခဲကြက်တဲလာတဲ့ဘေးဖြစ်ပါတယ်ဒါပေမဲ့နှုတ်ကပတ်တော်ကတော့ကျွန်တော်တို့အသင်တယ်လူဒီမုတ်အားဖြင့်အသက်ကိုမွေးရမည်မဟုတ်ဘူးတဲ့ဘုရားသခင်မိတ်တော်မူသည်များအားဖြင့်ပဲအသက်ကိုမွေးရမယ်သူဒီမုတ်အားဖြင့်အသက်ကိုမွေးရမည်မဟုတ်တဲ့အတွက်ကျွန်တော်တို့ရဲ့ focus ကမုတ်မှာမဟုတ်ကျွန်တော်တို့ရဲ့ focus ကနှုတ်ကပတ်တော်မှာကျွန်တော်တို့ရဲ့ယက်တီချက်ကမုတ်ရှိလားမရှိလားမဟုတ်ကျွန်တော်တို့ရဲ့ယက်တီချက်ကနှုတ်ကပတ်တော်ရှိလားမရှိလားဖြစ်တယ်ဒါကြောင့်အရောက်တိုင်းရဲ့အာယုံစိုက်မှုအကုန်လုံးဟာနှုတ်ကပတ်တော်ပေါ်မှာပဲဖြစ်ရမယ်အရောက်တိုင်းရဲ့ focus တွေဟာနှုတ်ကပတ်တော်ကိုပဲကျွန်တော်တို့ focus လုပ်သွားမှာဖြစ်ပါတယ်အာမင်ညဒီနေ့ညနေမှာเนาะဒီနှုတ်ကပတ်တော်ကိုပြန်လည်နားမထောင်ရသေးတဲ့ညီကောင်မောင်တို့ရှိရင်လည်းပြန်လည်နားထောင်ဖို့အတွက်တိုက်တွန်းပါတယ်အရင်အရေးကြီးလို့ပါလွန်ခဲ့တဲ့ရက်တွေမှာလည်းဒီကောင်ဒီနှုတ်ကပတ်တော်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းဝေငှထားတာတွေများစွာရှိပါတယ်เนาะဒါကြောင့်ကျွန်တော်ဒီနေ့တော့အေဒီရှဲကြီးဖိတ်သိခြင်းနဲ့ခေါင်းပါခြင်းဘေးကိုတူတကွာဘုရားသခင်ဘာပြောမလဲဆိုတော့ကျွန်တော်ခံယူသွားဖို့ဖြစ်ပါတယ်အေဒီရှဲလက်ထက်မှာခေါင်းပါခြင်းအစာခေါင်းပါခြင်းဘေးအဓိကပေါ့ခြားအရာရှိမယ်ခြားအရာတော့ရှိလိမ့်မယ်အဓိကဖော်ပြထားတာ3ခုရှိတယ်တခုကတော့ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး4မှာဖြစ်ခဲ့တယ်ဒုတိယတခုကတော့ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး6မှာဖြစ်ခဲ့တယ်တတိယတခုကတော့ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး10မှာဖြစ်ခဲ့တယ်အဲ့ဒီ3ခုစလုံးဟာအေလိရှဲလက်ထက်မှာအေလိရှဲခေတ်မှာအစာခေါင်းပါခြင်းကြုံခဲ့တယ်သူရဲ့ဝိညာဉ်ဖခင်အေလိယားလက်ထက်ခေါင်းပါခြင်းပြီးရောက်လာတယ်။ဒါ
အေလီယာရဲ့လက်ထက်သူ့ဝိညာဉ်ပါခဲ့ဒါပေမဲ့သူ့ရဲ့ဝိညာဉ်သားလက်ထက်မှာကြတော့ခေါင်းပါခြင်းဘေးကိုအကြိမ်ကြိမ်သူတို့ဂျုံရတယ်ဂျိမ်ကြိမ်ဂျုံရတယ်အဲ့ဒီထဲမှာအဓိကအရာကတော့တပည့်ရံစတုဒ္ဒါဆောင်အခန်းကြီး၄အခန်းကြီး9အခန်းကြီး၈ဒီ၃ခုသူအဓိကရင်ဆိုင်ခဲ့ရတယ်အားလုံးပဲကျွန်တော်လည်းအတူတူဓမ္မရာဆိုရင်စတုဒ္ဒါဆောင်အခန်းကြီး၄ကိုတွားရအခန်းကြီး၄ဖြစ်ပါတယ်အခန်းငယ်38တပန်အေရိရှဲသည်ဂိလဂါလာမြို့သို့တွား၍ထိုပြည်၌အစာခေါင်းပါ၏ပရောဖက်အမျိုးသားတို့သည်အေလိရှဲအရှိမှထိုင်ကြစဉ်ပရောဖက်အမျိုးသားတို့အဖို့ကြီးသောအိုကင်းကိုပြင်၍ဟင်းချက်လော့ဟုမိမိကြွန်အားဆို၏တစုံတယောက်သောသူသည်ဟင်းသီးဟင်းရွက်ကိုဆွတ်ခြင်းကလေပြင်းသို့သွား၍တောຫນွေပင်ကိုတွေ့ရင်တောဘူးသည်ပိုက်နိုင်သည်များကိုဆွတ်ပြီးနှင့်ထိုဘူးမျိုးကိုမသိဘဲဟင်းအိုးထဲသို့ခတ်လေ၏ဟင်းအိုးစားအံ့သောကလောင်းပြီးမှဝိုင်း၍စားကြစဉ်တွင်ဖျားသခင်၏လူအိုးထဲ၌သေပေးရှိပါသည်ဟုအော်ဟစ်၍မစားနိုင်ဘဲနေကြ၏အေလိရှဲကလည်းမုံညက်ကိုယူခဲ့လို့ဟုဆို၍အိုးထဲမှာခတ်ပြီးလေလူများစားစရာဖို့လောင်းအောင်လို့ဟုဆိုပြန်တော့အိုး၌ဘေးမရှိအိုးမှာဘာဖြစ်လဲဆိုရင်ဘေးမရှိပဲနေတယ်တဲ့နော်ဒီမှာဘာတွေ့ရလဲဆိုအေလိရှဲလက်ထက်မှာဒါပထမဦးဆုံးတစ်ချိန်တွေ့ရတဲ့ခေါင်းပါခြင်းမှာအေလိရှဲလုပ်ခဲ့တဲ့နမိတ်လက္ခဏာလူပေါင်းများစွာကတေမဲ့ဘေးကိုသူတို့ကြုံရတယ်တေမဲ့ဘေးကိုသူတို့ကြုံတဲ့အချိန်မှာအေလိရှဲဘာလုပ်လိုက်လဲဆိုတော့ဒီဟင်းအိုးရဲကိုဘာထည့်ရမလဲဆိုတာသူပေါ်ပြအဲ့ဒီခါမှာဒီဟင်းအိုးရဲကိုသူတို့ထည့်လိုက်တဲ့အစာအတောက်ကြောင့်เนาะဘာဖြစ်သွားလဲဆိုရင်တေဘေးကနေပြီးတော့သူတို့လွတ်မြောက်ခဲ့တယ်เนาะပြီးသွားတဲ့ခါမှာကျွန်တော်နောက်ထပ်တနေရာလေးမှာသွားစီချင်တယ်ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး6ပါเนาะအခန်းကြီး6ပါအခန်းငယ်24မှာနောက်တစ်ပံရှုရိရှင်ဘရင်ဘင်ဟာဒတ်သည်ဘိုးချေအပေါင်းကိုစူဝေးစေသဖြင့်စစ်ချီ၍ရှမာရိမြို့ကိုဝိုင်းထား၏။ကြာမြင့်စွာဝိုင်းထားသောကြောင့်ရှမာရိမြို့၌အလွန်အစာခေါင်းပါ၍မြေကောင်းတစ်လုံးကိုငွေ80နဲ့၎င်းပဲချမ်းတစ်ပြည်ကိုငွေ5ချမ်းနဲ့၎င်းရောင်းရ၏။ဣတရီလာရှင်ဘီရင်ဒီမျိုးရိုးပေါ်မှာရှောက်သွားစဉ်မိမတယောက်ကအရှင်မင်းကြီးကင်မတော်မူပါဟုအော်ဟစ်၏ရှင်ဘီရင်ကထာဝရဘုရားကင်မတော်မူမူလေငါသည်အဘယ်သို့ကင်နိုင်မည်နည်းစဘာနေရတလင်းစပြစ်သီးနေရခြင်းတဲ့ကကင်ရမည်လို့ဟု၎င်းတင်လိုက်အဘယ်သို့ပြုတ်တနည်းတင်လိုက်အဘယ်သို့ပြုတ်အဘယ်သို့ဖြစ်တနည်းဟု၎င်းမေးလင်မိမကဤမိမသည်ကျမစီတို့လာ၍တင့်သားကိုယနေ့ငါတို့စားဖို့အပ်ပါမနှက်ဖြန်နေတိုင်းငါသားကိုစားရမည်ဟုဆိုသည့်အတိုင်းကျမ ਈ တောင်ပြုတ်၍စားကြပါ၏အနောက်ဖြန်နေတဲ့ကျမအသိန်းတောင်ငါတို့စားဖို့အပ်ပါဟုတောင်းတော်သူသည်မိမိသားကိုဟွက်ထားပါသည်ဟုရှောင်၏ဒီမှာဗာတွေ့ရလဲဆိုတော့နောက်ထပ်ဒုတိယတနည်းအားအီလိရှဲလက်ထက်မှာကြုံရတဲ့အစာခေါင်းပါခြင်းနောက်တစ်ချိန်မအဲ့ဒီချိန်မှာအီလိရှဲဘာလုပ်လာလဲဆိုတော့အခန်းကြီး9အငယ်1မှာအခန်းကြီး9အငယ်1မှာအီလိရှဲဘာလုပ်လာလဲဆိုတော့အေလိရှဲထာဝရဘုရား၏စကားတော်နားထောင်ကြလောထာဝရဘုရားမိန့်တော်မူသည်ကမနှက်ဖြန်နေယခုအချိန်ရောက်နေဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်မူယောဆန်တစ်ခွဲငွေတစ်ချက်နဲ့ရှမာရိမြို့တကားဝါ၌ရောင်းရလိမ့်မည်ဟုဆင့်ဆို၏အေလိရှဲဒီချိန်မှာတော့ဗာလဲသူပရောဖက်ပြုတ်လိုက်တယ်မနှက်ဖြန်နေဒီချိန်ရောက်ရင်မင်းတို့ရဲ့ငွေတွေဟာတန်ဖိုးပြန်တက်လာမယ်မင်းတို့သွားပြီးတော့မူယောဆန်ကိုသွားဝယ်တဲ့အခါမှာငွေတစ်ချက်နဲ့ပဲဝယ်ရင်ရပြီဂျုံမုံညက်တစ်စိတ်ကိုသွားဝယ်တဲ့အခါမှာလည်းငွေတစ်ချက်နဲ့ပဲဝင်ရပြီမင်းတို့ရဲ့ပတ်စံတွေဟာမင်းတို့ရဲ့ currency တွေဟာပြန်ပြီးတော့တက်လာတော့မယ်အစကတော့ currency က debasement ဖြစ်နေတယ်တန်ဖိုးကျော်ကျသွားပြီ currency debasement ဖြစ်တိုင်းမှာဘာတွေ့ရလဲဆိုလို့ရှိရင်နိုင်ငံခေါင်းပါလာတယ်အခု American နိုင်ငံမှာဖြစ်တော့မယ့်အရာဒါပဲ American နိုင်ငံရဲ့ဒေါ်လာဟာမကြခင်မှာသူကတန်ဖိုးကျော်သွားတော့မယ် debasement
तू အဲ့ဒီခါမှာဘာဖြစ်တော့မလဲဆိုတော့တကဘာလုံးကထိမှာတကဘာလုံးကအဲ့ဒီဘေးကိုစကြုံသွားတော့မှာเนาะဒီဘာကြောင့်လဲဆိုတော့နိုင်ငံတစ်နိုင်ငံဟာပတ်စံပြင်ရင်နိုင်ငံမှာငွေဖောင်းပွားမှုဖြစ်ပြီးတော့နိုင်ငံတစ်နိုင်ငံဟာငွေသားတွေတန်ဖိုးတွေတန်ဖိုးမဲကုန်ကြတယ်ဒါဘာနဲ့ဆိုင်ဆိုတော့ government နဲ့ဆိုင်တယ်နိုင်ငံရဲ့အစိုးရဟာ तू ကအရင်တော့ကတော့ Trump ပေါ့เนาะဒါက तू ကစီးပွားရေးတော်တာပေါ့အခုကတော့ပြောင်းသွားပြီเนาะအခုကတော့ပြောင်းသွားပြီအော်နိုင်ငံတနိုင်ငံဟာခုနပြောသလိုမျိုးငွေကြေးဆိုင်ရာဖောင်းပွားမှုဖြစ်လာရင်လူတွေကသူတို့လက်ထဲရှိတဲ့ပတ်စံတွေတန်ဖိုးတွေဟာတန်ဖိုးကျကုန်တယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့ Eli Share ဘိတ်သိက်ကိုတိတ်လေးလာဖို့အတွက်လို့ပတ်နေတယ်။အဲဆို Eli Share ရဲ့ဘိတ်သိက်ကငွေတစ်ချက်နဲ့မူရောဆန်တစ်ခွက်ကိုပြန်ရတဲ့ခစ်ကိုပြန်ပြောင်းသွားတာ။ဘိတ်သိက်ကအရေးကြီးတယ်ကျောင်းလက်ထဲမှာရှိတဲ့ cash လက်ထဲမှာရှိတဲ့ currency ဘဏ်ထဲမှာပဲထားတာ cash ပဲကင်ကင်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်တော့ဘဏ်ပဲထားတာဒါပေမဲ့ပဋိညင်ထဲမှာကျတော့လုံးချုံတယ်ပဋိညင်အထဲမှာမနေရင်ဘယ်မှာမှမလုံးဘဏ်ထဲပဲထက်ထက်အပြင်မှာပဲကင်ကင်မြန်မာနိုင်ငံမှာဆိုရင်အခုဆိုရင်ဘဏ်တွေကထုတ်ပေးရင်1000နဲ့ထုတ်ပေးတာ900နဲ့ထုတ်ပေးဟိုအရင်တုန်းကအကျွေတွေအကုန်လုံးလူတွေကခုသိန်းထောင်ချီသွားထုတ်တဲ့အခါဂုံဒီအိတ်တွေနဲ့ကွန်တေနာကားနဲ့ပြန်လာမလို့ဖြစ်နေပတ်စံတဲဘူးเนาะအဲ့လိုဖြစ်ခဲ့ချက်ဒါကတော့ထားထားလိုက်ပါเนาะကျွန်တော်အခုပြောတာကတော့ war prophecy ဖြစ်ပါတယ်ကဘာကြီးမှာ currency crisis ဖြစ်လာတယ်အဲ့ဒီအခါကျရင်ဘာဖြစ်လာမလဲဆိုတော့လူတွေကစပြီးတော့သူတို့ဝယ်တဲ့ဈေးဝယ်ဖို့အတွက်သူတို့တန်ဖိုးတွေအများမြင့်တယ်ရောသက်လက်ထက်မှာဆိုရင်လူတွေကစပားလိုချင်တာစားချင်တာစံလိုချင်တာစံလိုချင်လို့တရိတ်ဆန်နဲ့လဲရကျွန်တော်ဆိုရင်တော့မထူးအဲ့တရိတ်ဆန်ပဲတက်ပြီးစားတော့ရောသက်လက်ထက်မှာလူတွေကစံလိုချင်လို့အဲ့လိုပြောလို့အဲ့လောက်နဲ့တော့မရဘူးနော်သူတို့ကနှစ်နဲ့သွားရတာအိုးနှစ်နဲ့သွားတညာလုံးဒီညတော့ငါတို့ဘာဘီကျူးမနေ့ပြန်စားပြီးအစာရှောင်တော့မရဘူးပေါ့နော်ကျွန်တော်ဆိုရင်တော့ဘာဘီကျူးလောက်တော့တပွဲတော့လုပ်ဦးမယ်အဲ့ဒီမှာသူတို့ပါတော့သူတို့ရဲ့တရိတ်ဆန်တွေအားလုံးရောသက်ကိုပေးရတယ်ရောသက်ကသူတို့ကိုစပားထုတ်ပေးတယ်ပြီးတဲ့ကမှာတရိတ်ဆန်မရှိတော့ဘူးတဲ့ကုန်ပြီဆိုလဲကြောက်ယောသက်ကတရိတ်ဆန်ကုန်ရင်းနဲ့မြေနဲ့လဲမယ်ဆိုတော့ယောသက်ရှိရနေသူတို့ကစဘာတောင်းနေယောသက်ကသူတို့မြေကိုသိမ့်လိုက်တယ်ပြီးတော့သူတို့ယောသက်ရှိမှာအဲ့ဒီမြေမှာပဲပြန်အလုပ်လုပ်ရတယ်ယောသက်ရဲ့နေရမှာဘာဖြစ်တာလဲစဘာရဲ့တန်ဖိုးကမြေတန်ဖိုးထံများနေစီးရမအင်းဒီရှယ်မနေ့ပြန်နေဒီချိန်ရောက်ရင်မင်းတို့လက်ထဲမှာရှိတဲ့ cash ကငွေတစ်ချက်နဲ့မင်းတို့လက်ထဲမှာအခုရှိတဲ့ငွေတစ်ချက်ကဘာသုံးလို့မရအောင်တချို့ဆိုရင်မီးဖို့ဖို့ဖို့အတွက်တော့မသုံးရင်သုံးလိုက်ပြီအဲ့ဒီ cash တွေဒါပေမဲ့ Eli Share ပြောမနေ့ပြန်နေဒီချိန်ရောက်ရင်အဲ့တစ်ချက်ကဂျုံမုံညက်တစ်စိတ်ကို၎င်းမူရောဆန်တစ်ခွဲကို၎င်းပြန်ဝယ်လို့ရပြီဘာလုပ်လိုက်တာလဲဆိုတော့ Eli Share မှာဘာဘိတ်သိက် Eli Share နေ့ရက်မှာရှိတဲ့ဘိတ်သိက်ဒီသူတို့ရဲ့လက်ထဲမှာရှိတဲ့ currency ကိုပြန်ကောင်းကြီးဖြစ်စေခဲ့တယ်ကောင်းကြီးဖြစ်စေခဲ့တယ်အဲ့တော့ကျွန်တော်တို့သိနားလည်ဖို့လိုတယ် currency crisis ဖြစ်လာရင်အနာဂတ်မှာဖြစ်လာရင်ကျွန်တော်တို့ကတော့အာမခံချက်ရှိပါတယ်။ယောဘအခန်းကြီး9အငယ်20ကနေ22မှာရေးထားပြီးသားကျွန်တော်တို့ရဲ့အာမခံချက်ကတော့ဘုရားရဲ့ပရိညင်ပဲ။အဲ့ဒီအာမခံချက်ထဲမှာနေရင်တဲ့ခေါင်းပါခြင်းဘေးအစာငတ်မှုခေါင်းပါခြင်းဘေးကိုရီမောလိုက်မယ်တဲ့။ရန်သူပြန်ကြီးနိုင်တာ။ရန်သူပြန်ဟားနိုင်တယ်ဘာရန်သူလဲဆိုငတ်မှုခေါင်းပါခြင်းပြီဒါကြောင့်ဒါဝေးရဘာပြောလဲဆိုတော့အကျွန်ုပ်ရဲ့ရန်သူတို့အရှိမအကျွန်ုပ်ဖို့ဘုရားသခင်သပွဲကိုခင်းတော်မူတယ်မင်းသားစားပြလိုက်တယ်ငတ်မှုခေါင်းပါခြင်းပြီခရီးညင်ထဲမှာနေအောင်တယ်အင်းရှင်နေ့ရက်မှာလဲ currency crisis တွေ့ရတယ်ခန်းကြီး6ငွေ25မှာကြာမြင့်စွာဝိုင်းထားတော့ကြောင့်ရှမာရိမြို့၌အလွန်အစာခေါင်းပါ၍မြေကောင်းတစ်လုံးကိုဘလောက်နဲ့ဝယ်ရလဲဆိုရင်ငွေ80เนี่ยละกองเป้แจ้งตะบี้กูงวย5แจ้งเนี่ยละกองเนี่ยย้อมอ่ะดิบาผิดตัวแล้วสุยิงซี้ตําโบดิเปียงตัวล่ะ currency crisis ဖြစ်တယ်လို့ခေါ် currency debasement ဖြစ်သွားတာပေါ့เนาะငွေတံโบอ่ะอาเนตัวတယ်บาလို့လို့မရတော့အလုပ်လုပ်ရင်တော့ဒီဝင်ငွေပဲဒါပေမဲ့ तू อ่ะဒါကြောင့်နောက်ဆုံးသောကာလမှာလीနောက်ဆုံးသောကာလမှာအဓိက attack လုပ်ခံမှာပါလဲဆို currency ဖြစ်တယ်။ဟုတ်ဆိုနောက်ဆုံးသောကာလရဲ့ anti christ မလာခင်မှာ
ပုံစံတွေအများကြီးပြောင်းသွားတော့မယ်ကြာအဲ့ဒီကာလမှာကျွန်တော်တို့ကလေဟဲ့ဘလို့ပြောင်းတော့မလို့မသိဘူးခင်ငါဒီပညာတွေကိုဘယ်မှာသွားလေ့လာမလဲဘာမှမလေ့လာနဲ့လေ့လာခြင်းလဲလေ့လာမလေ့လာခြင်းလဲအရေးကြီးတာတော့ဘုရားနဲ့မှန်ဖို့ပဲဘုရားအဖြေဖြစ်တယ်ဘုရားသခင်ကအဖြေဖြစ်တယ်ကျွန်တော်ယောသတ်ကိုကြည့်တဲ့အခါနိုင်ငံတစ်နိုင်ငံလုံးအီဂျစ်တစ်ခုလုံးခေါင်းပါသွားတဲ့အချိန်မှာအီဂျစ်တစ်ခုလုံးအားလျော့သွားတဲ့အချိန်မှာနိုင်ငံတစ်နိုင်ငံလုံးငွေတန်ဖိုးကျသွားတဲ့အချိန်မှာသူတို့ရဲ့ငွေတွေကစဘာလာဝယ်တဲ့ခါမှာဒီငွေတွေကကြကြမခံတော့ခေါင်းပါခြင်းကနှစ်နှစ်ပဲရှိသေးတယ်ပတ်စံမရှိတော့လူတွေကတရားမှမရှိတော့နောက်ဆုံးတရိတ်ဆန်လာပြီးရနောက်ဆုံးမြေလာအဲ့ရနောက်ဆုံးရောသက်ရှိမှကျွန်လို့ရတယ်နှစ်နှစ်ပဲရှိသေးတယ်ပတ်စံမရှိတော့ဆိုတဲ့အထိပ္ပယ်ကဒီလူတွေတနိုင်ငံလုံးမဆင်းရဲပါဘူးအီဂျစ်တနိုင်ငံလုံးကချမ်းသာခဲ့တာဘာကြောင့်ပတ်စံမရှိတော့တာလဲအဲ့ဒီစဘာရဲ့တန်ဖိုးကမြင့်ပြီသူတို့လက်ထဲမှာရှိတဲ့ပတ်စံတန်ဖိုးကကျသွားတာအဲ့ဒီမှာအကုန်လုံးဒုက္ခရောက်တော့မအဲ့ဒီအလယ်မှာရောသက်ရောသက်က financial business management နဲ့ तू မတက်ဘူး financial management school နဲ့ तू မသွားဘူး तू ကအသက်18နှစ်အထိတိုးထိန်တာတိုးထိန်တဲ့ဘဝမှာညီကိုတွေရဲ့လှုပ်ချံမှုကြောင့်အီဂျစ်ကိုရောင်းစားခံရတယ်အီဂျစ်ကနေပြီးတော့အီဂျစ်မှာအဲ18နှစ်ကနေပြီးတော့အသက်30အထိ73နှစ်လုံးလုံးကျွံလုတ်တယ်ထောင်ထဲမှာသွားနေရတယ်ထောင်သားလုတ်တယ်ကျွံလုတ်တယ်ဘာမှ तू ပညာမရှိဒါပေမဲ့ तू မှာဝိညာဉ်တော်နဲ့သွားလာတယ်ပညာရှိတယ်ဝိညာဉ်တော်ရဲ့ဖိတ်သိချင်းရှိတယ်ဝိညာဉ်တော်နဲ့ဝိညာဉ်တော်ရဲ့ဖွင့်ပြချက်တွေရှိတယ်ဒီပညာကအရာအားလုံးထပ်တာသွားစီခဲ့တယ်။အရာခတ်သိမ်းထပ်တာသွားစီ73နှစ်ယောသက်က School of Holy Spirit ထဲရောက်နေတယ်။73နှစ်ယောသက်ကတန်ရှင်သောဝိညာဉ်တော်ရဲ့ training ထဲမှာရောက်နေတယ်။သင်လဲဘယ်နိုင်ငံမှာသင်ရောက်နေလဲ။တန်ရှင်သောဝိညာဉ်တော်ရဲ့ training နဲ့သင်ရောက်နေဘူးလို့လေ။ဝိညာဉ်တော်သင်ပေးခြင်းကအရေးကြီးဆုံးပဲ။ယောသက်ကသူ့ရဲ့ပညာကနောက်ဆုံးဖာရောဘုရင်တော်မှာယောသက်ကိုမင်းတို့ဝိညာဉ်တော်ရတဲ့သူငါတို့မှမရှိဘူး။အခုဒီနိုင်ငံကိုဥဆောင်ဖို့တော့မင်းမဲဥဆောင်ပါတဲ့နိုင်ငံကိုအပ်တာနော်အလုပ်တစ်ခုကိုပဲဥဆောင်ဖို့အပ်လိုက်တာမဟုတ်ဘူးကုမ္ပဏီတစ်ခုကိုဥဆောင်ဖို့အပ်လိုက်တာမဟုတ်ဘူးနိုင်ငံတစ်ခုလုံးကိုဥဆောင်ဖို့မင်းမဲလုပ်လိုက်ပါတော့သူအပ်လိုက်တယ်ယောသက်ကအဲ့ဒီအချိန်မှာဘာစုလဲဆိုတော့ तू ကစဘာတွေကိုစုတယ်မျိုးစိတ်တွေကို तू စုတာလူတွေကအဲ့ဒါတွေကိုမစုဘူးဒါပေမဲ့သူတို့ရဲ့ဒီ currency ကခိကာလာကြာလာတဲ့အနေအမြကဘာကြီးမှလေခိကာလာကြာလာတဲ့အနေအမြဒါကတော့စီးပွားရေးအတွက်ချက်ပုံပေါ့ငွေတန်ဖိုးဆိုတာအများနဲ့ကြာသွားတယ်ဒါခိအမကျွန်တော်တို့အခုပြောနေတဲ့ prophecy ကခိကာလာကြာလို့ကြာသွားတာမဟုတ်ဘူး तू က attack လုပ်ခံရတာရုတ်တရက်ကြိုက်စားခံရတာရုတ်တရက်ဒီနေ့ကဒီလောက်မနှက်ဖြန်နေရုတ်တရက်ဒိုင်းဆိုပြီးတော့အဲ့ခါကျအကုန်လုံးက shock ဖြစ်သွားဟာဘလို့ဖြစ်တာလဲအကုန်လုံးပလက်လာအကုန်လုံးငုတ်တုံးပြီအဲ့ဒီ attack ရောက်လာတာ။နောက်ဒါကြောင့်ကျွန်တော်တို့မှာဘာလို့လဲဆိုတော့တန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိတ်ခြင်းတိတ်အရေးကြီးတယ်။အခုဒီမှာလဲဘာဖြစ်သွားလဲဆိုနိုင်ငံက initial prophet ပြုပြီးနောက်ပိုင်းမှာပြန်လဲပြီးကုစားခံရပြန်လဲ restoration ဖြစ်သွားတယ်။အမေအခန်းကြီး၈ကိုသွားကြည့်ကြတယ်။ကျွန်တော်ဒီနေ့ main subject ကအခန်းကြီး၈ကနေကျွန်တော်ဝင်ကနော်အခန်းကြီး၈ကအားလုံးပဲကျွန်တော်နဲ့အတူသွားပြပါအောင်အငယ်တက်ပါဒီမှာရဆိုရင်စတုဒ္ဒဆောင်အခန်းကြီး၈အခန်းငယ်တက်ပါတပန်အေလိရှေဒီအထက်ကအသက်ရှင်စေသောသူငယ်ဤအမိကိုခေါ်၍သင်ဒီအိမ်သူအိမ်သားနှင့်တကွထသွားလော့တဲခို၍နေနိုင်သောအရက်တစ်စုံတစ်ခုအရက်၌တဲခို၍နေလော့သာဝရဘုရားသည်အစာခေါင်းပါရကာလကိုမှားလိုက်တော်မူပြီတပြီလုံး၌ခုနှစ်ခေါင်းပါလိမ့်မည်ဟုတတိပေးဟာเนาะရှုနေမြို့အေလိရှေကလည်းကြည့်ရဘုရားရဲ့ခေါ်ခြင်းကခေါင်းပါခြင်းအတွက်ခေါ်တာလားမသိဘူးเนาะတုံကြုံလိုက်တာအလုံးကခေါင်းပါခြင်းတွေကြီးပဲ prophecy တွေအလုံးကလည်းခေါင်းပါခြင်းတွေကြီးပဲတရားဟောချက်တွေအလုံးကလည်းခေါင်းပါခြင်းတွေကြီးပဲเนาะကျွန်တော်လည်းအစားကိုပဲဟောတလားဆိုကျမ်းစာတွေကြည့်လိုက်တော့အေလိရှေတို့ကိုယ့်ထက်စိုးနေတာအဲ့အေလိရှေကဘာပြောလဲဆိုတော့အခုပဲခေါင်းပါခြင်းပေးပြီးပါအခုပဲထပ်ပြီးအေလိရှေကဘာပြောလဲဆိုတော့တနိုင်ငံလုံးတပြီလုံးအစာခေါင်းပါလိမ့်မယ်တဲ့တနိုင်ငံလုံးမှာ economic crisis ဖြစ်လိမ့်မယ် recession ဖြစ်သွားလိမ့်မယ်အဲ့ဒီမှာဘာဖြစ်တော့လဲဆိုအငယ်တစ်ကိုပြန်ဖတ်ခြင်းတယ်အေဒီရှဲဒီအထက်ကအသက်ရှင်စေသောသူငယ်ဤအမိအဲ့ဒီအမျိုးသမီးရဲ့အမျိုးသမီးကရှုနေမျိုးသူလို့ခေါ်တယ်နာမည်မရေးထားဘူးသူ့နာမည်ကိုဒီအမျိုးသမီးကိုရှုနေမျိုးသူအဲ့ဒီအမျိုးသမီးကတရက်မှာအေဒီရှဲကိုအိမ်မှာဧည့်ခံခဲ့ဘူးလေအေဒီရှဲအိမ်မှာဧည့်ခံခြင်းအဖြစ်သူအိမ်မှာကလေးရသွားတယ်အရင်တော့ကလေးမရှိဘူးအိမ်မှာကလေးရသွားတဲ့အခါအဲ့ကလေးကဖြစ်ချင်တော့ဖြားပြီးတော့တည်သွားတယ်တည်သွားပြီးနောက်ပိုင်းမှာအေဒီရှဲဆူတောင်းပေးခြင်းကြောင့်ဒီကလေးကပြန်ရှင်လာတယ်အခုအဲ့ဒီမိသားစုကိုအေဒီရှဲကပြောလို့ဆိုတော့အိမ်သူအိမ်သားနဲ့တကွာထသွားတော့
မင်းကလေးခေါ်ကမင်းတို့မိသားစုတခုလုံးဖះကောင်းကြီးပေးရင်တမိသားစုလုံးကောင်းကြီးပေးတတ်တယ်မိသားစုအတွက်အမြဲတမ်းဖះရဲ့ warning ကလေဘယ်တော့မှတယောက်တည်းဆိုမလားမိသားစုလိုက်တာလေ warning ကဖះကလောတာကို warning ပေးတဲ့အခါမိသားစုလိုက်ပေးတယ်မိသားစုနဲ့ပဲဖះက warning ပေးတယ်အမြဲတမ်းဖះသခင်ကကောနေလီမိသားစုကိုကယ်တင်ခြင်းရစေခြင်းတဲ့အခါကောနေလီတယောက်တည်းကိုကယ်တင်ခြင်းမပေးဘူးမိသားစုလိုက်ကိုဖះကပေးတယ်ဖျားရဲ့ဝန်နေကအခုမိသားစုရှိလာမိတမိသားစုလုံးထားယေရှုကိုဝန်နေပေးတဲ့အခါယေရှုနဲ့သူ့မိသားစုအကုန်အီဂျစ်ကိုပြောင်းရတယ်ဖျားမိသားစုလိုက်ကိုစကားပြောတဲ့ဖျားရှင်ဖြစ်တယ်ယောသက်ကယေရှုရဲ့မာရိเนาะအခုဒီမှာဘာတွေ့ရလဲအဲ့ဒီမှာတဲခိုရွေးနေလို့တဲ့အရက်တစုံတရက်နိုင်တဲခိုရွေးနေလို့အခုဒီမှာတဲခိုရွေးနေနိုင်တော့အရက်တစုံတရက်နိုင်တဲခိုရွေးနေလို့ထာဝရဖျားဒီအစာခေါင်းပါးရာကာလကိုမှားလိုက်တော်မူပြီတပီလုံး၌ခုနှစ်နှစ်ခေါင်းပါလိမ့်မည်ဟုတတိပေ၏ဘုရားခေါင်းပါတဲ့ကာလလာမယ်လို့ငါ့ကိုပြောတယ်တဲ့အဲ့ဒါသူလည်းထဟောတော့တယ်ထပြောတော့တယ်လာမယ်တဲ့တော့ဘာလို့ရတော့မလဲပြင်ဆင်ပါတယ်ကျွန်တော်တို့ဒီလိုနှုတ်ကပတ်တော်တွေကိုကြားတဲ့အခါမှာပြင်ဆင်ရမယ်နောအေးရသင်္ဘောစောက်ပါသင်္ဘောစောက်ပါ तू ကစောက်ပါပဲမဟုတ် तू လည်းစောက်တယ်မိုးရွာမယ်နော်မိုးရွာမယ်နော်ရေကြီးမယ်နော်ရေလွှမ်းမိုးခြင်းလာမယ်နော်ငါတို့သင်္ဘောဆောက်ရအောင်နော်ဆိုရင်အဲ့ဒါယုံကြည်ခြင်းနဲ့ထားလို့တခါလေမိုးတွေကမခေါင်လာဘူးမိုးလည်းမမဲလာဘူးလေမုန်တိုင်းလည်းမတိုက်ဘူးမိုးချိုးလည်းမပြုတ်ခါလေတင်းကမိုးရွာမယ်ထင်ကြမှထင်ပါဒါပေမဲ့ပရောဖက်ကပြောလိုက်ထတာလို့တော့ထတာလို့ထပြီးပြင်ဆင်ထပြီးသင်္ဘောဆောက် तू ပြောရင်ဖြစ်ပါ तू ကပြောပြီးမလုပ်ဘူးဆိုရင်တော့ဒါတိတ်တော့မသေးကြဘူး तू လည်းပြောတယ် तू ကိုယ်တိုင်လည်းပြင်ဆင်တယ်ဆိုရင်တော့ဒါသေးကြတယ်နော်အေးရ तू ပြောတယ် तू ကိုယ်တိုင်လည်းပြင်ဆင်တယ်နှုတ်ကပတ်တော်တွေဒီကာလမှာနှုတ်ကပတ်တော်ကဘာပြောလာလဲနှုတ်ကပတ်တော်ကဘလို့ warning နေပေးလာလဲနှုတ်ကပတ်တော်ကဘာဖြစ်တော်မယ်လို့ပြောလဲအဲ့ပြောတဲ့သူတွေကဘလို့အသက်တာနဲ့အသက်ရှင်လဲဘာတွေပြင်ဆင်လဲဘလို့ဖျားနဲ့သွာလာလဲဘလို့ဖျားထန်ချင်းကက်လဲအဲ့ဒါဆိုသေးကြတယ်တခုခုလာတော့ hallelujah amen အဲ့နဲ့ဘာဖြစ်တော်လဲဆိုတော့အခန်းငယ်နှစ်မှာထိုမိမသည်ဘုရားသခင်၏လူစကားကိုနားထောင်သဖြင့်အိမ်သူအိမ်သားနှင့်တကွသွား၍ဖိလတိပြည်၌ခုနှစ်နှစ်နေလေ၏အငယ်၃မှာခုနှစ်နှစ်စေသောအခါဖိလတိပြည်မှပြန်လာ၍ကိုယ်အိမ်ကိုယ်မြေကိုရအံ့သောကအတနာတော်ခံပြီးအကြံနှင့်ရှင်ဘုရင်ထံသို့သွား၏ထိုအခါရှင်ဘုရင်သည်ဘုရားသခင်၏လူကျွန်းဂေဟာဇီနှင့်နှုတ်ဆက်လျက်ဒီမှာကြည့်ရအောင်ဒီနေ့ကျွန်တော်အရင်ပြောချင်တဲ့အကြောင်းအရာဂေဟာဇီနဲ့ဘုရင်နဲ့နှုတ်ဆက်တယ်ဂေဟာဇီဆိုတာဘယ်လိုလဲဆိုတော့အေလိရှေရဲ့ဝိညာဉ်သားတရက်မှာငွေတက်မှတ်ခြင်းကြောင့်အေလိရှေကဘိုးချုပ်နေမန်ရဲ့နူနာယောဂမင်းအပေါ်မှာတက်ရောက်စေဆိုတော့အဲ့ဒီမှာအေလိ sorry ဂေဟာဇီကနူသွားတယ်ဒါပေမဲ့နူနေတဲ့ဂေဟာဇီကဘလို့ဖြစ်လို့ဘုရင်နဲ့နှုတ်ဆက်လို့ရတာလဲနူနေတဲ့ဂေဟာဇီကဘလို့ဖြစ်ပြီးရှင်ဘုရင်နဲ့နှုတ်ဆက်လို့ရနူတဲ့သူနဲ့ဘယ်သူမှမနှုတ်ဆက်ချင်ဘူးနူတဲ့သူနဲ့ဘယ်သူမှနှုတ်ဆက်လို့မရဘူးဒါဆိုဂေဟာဇီအပေါ်မှာရှိတဲ့နူနာယောဂါဘယ်ရောက်သွားတာလဲဒါအခန်းကြီး၈အခန်းကြီး၈မတိုင်ခင်အခန်းကြီး9မှာအငယ်၃မှာဘာတွေ့ရလဲဆိုတော့ထိုအခါတဲ့မြို့တကားဝ၌ထိုင်လျက်ရှိသောလူလူ၄ယောက်တို့ကလေအဲ့ဒီမှာဘာရှိလဲဆိုလူလူ၄ယောက်ရှိတယ်အဲ့ဒီလူလူလေးယောက်တို့ကတဲ့ငါတို့ဒီတေးတီတိုင်အောင်အဘဲကြောင့်ဤအရက်မှာထိုင်နေရမြည်ဒီအဲ့မှာလူလူလေးယောက်ရှိတယ်ရှမာရိမြို့တကားဝါအဲ့ဒီလူလူလေးယောက်ကဘာလုပ်လဲဆိုရင်ဒီ Jewish Rabbi တွေကဘာပြောလဲဆိုရင်ဒီလူလူလေးယောက်ကဂေဟာဇီနဲ့သူ့မိသားစုနဲ့သူ့သားတွေတဲ့ဂေဟာဇီနဲ့သူ့သားတွေဒီလူလူကဒါဆိုအခုဒီလူလူကဓမ္မဟောင်းရဲ့ပြည့်ညက်အရလူလူကတက်ပြင်ကိုသွားရတယ်အခုဒီလူလူကဘာလုပ်နေပြီလဲဘယင်နဲ့နှုတ်ဆက်နေပြီဆိုတော့ဂေဟာဇီအပေါ်မှာရှိတဲ့နူနာယောဂါဘယ်ရောက်သွားလဲဘယ်တော့ကပျောက်သွားတာလဲเนาะကျွန်တော်ဒီမှာကြည့်ကြည့်ဘာတွေ့ရလဲဆိုတော့အခန်းငယ်၄မှာထိုကရှင်ပြန်ဒီဘုရားသခင်လူကျွန်ဂေဟာဇီနဲ့နှုတ်ဆက်လေအေးဒီချေပြုတ်အံ့သောအံ့ပွေအမှုအလုံးစုံတို့ကိုပြောပါလောဟုမိန့်တော်မူ၍အေးလီရှေဒီတေသောသူအသက်ရှင်စေကြောင်းကိုဂေဟာဇီသည်ပြန်ပြောစဉ်တွင်အသက်ရှင်စေသောသူငယ်ဤအမိသည်ကိုယ်အိမ်ကိုယ်မြေကိုရအံ့သောငါအတနာတော်ခံလိဤဂေဟာဇီကလည်းအရှင်မင်းကြီးဤမိမကယခုပြောသောမိမဤသူငယ်ကအေးလိရှေအသက်ရှင်စေသောသူငယ်ဖြစ်ပါသည်ဟုလျှောက်လေအဲ့ဒီအေးဂေဟာဇီနဲ့ရှင်ဘုရင်နဲ့အဲ့မှာစကားပြီးပြောနေပြီအ
အရင်ဆုံးပထမတစ်ချက်ကိုကျွန်တော်ရှင်းလိုက်မယ်ဂေယာဇီးပုံမှာရှိတဲ့နူနာယောဂါဒီ Jewish Rabbis တွေရဲ့သူတို့ရဲ့ treat ယုံကြည်ချက်ပေါ့နော်သူတို့ရဲ့ယုံကြည်ချက်ကဘယ်လိုလဲဆိုတော့ဒီဘိုးချုပ်နေမန်ပုံမှာရှိတဲ့နူနာယောဂါဟာဒါသူဂေယာဇီးပုံရောက်သွားတယ်အဲ့ဒီမှာရှမာရိမြို့တကားပေါ့မှာလူ၄ယောက်အဲ့ဒီ၄ယောက်ကဒါဂေဟာဇီနဲ့ဦးသားလေဒါတော့သူတို့ကျမ်းတွေသူတို့ပြောတဲ့နေရာတွေမှာပါတာပေါ့နော်ဂျာသူတို့ရဲ့ဒီဂျိုဆီဖတ်ရဲ့ကျမ်းတို့ဘာတို့မှာပေါ့ဒီ Jewish တွေ Rabbi တွေရဲ့ Jewish scholar ကြီးတွေရဲ့ဒါကတော့ကျွန်တော်တို့လည်းမမြင်ခဲ့ရအောင်ကျမ်းစာထဲမှာကြတော့လေလူလူ၄ယောက်ကဘာလို့လဲမရေးတာအောင်ဒါကတော့ okay ပြီဟုတ်ပြီဒါဆိုဒီလူလူ၄ယောက်တုန်းကဘာဖြစ်ခဲ့လဲဆိုတော့တရက်မှာသူတို့ကရှမာရိမြို့ရဲ့အပြင်ကိုထွက်ပြီးတော့ရှုရီစတက်တွေနေနေတဲ့နေရာကိုသူတို့သွားကြတယ်။သွားပြီးသူတို့ဘာလုပ်မလဲဆိုငါတို့စားဖို့သွားတောင်းရအောင်။ငါတို့ရှမာရိမြို့တကားမှာနေရင်လည်းတေးမှာပဲမြို့ထဲဝင်ရင်လည်းအစာခေါင်းပါခြင်းဘေးရှိတဲ့အတွက်တေးမှာပဲ။တပြိုင်နက်ထဲမှာနှစ်ခုရှိတယ်နော်။နူနာယောဂါနဲ့ခေါင်းပါခြင်းဘေးတပြိုင်နက်ထဲရောက်နေတာ။နူနာယောဂါအရင်လာတယ်ပြီးတော့ခေါင်းပါခြင်းဘေးရောက်နေတယ်။ကဘာမှာလဲအတိုင်းပဲနော် virus လာတယ်ခေါင်းပါခြင်းပေးလဲလာမယ်တပြိုင်နက်တည်းလာမယ်အဒီမှာပါတွေ့ရလဲဆိုလို့ရှိရင်လူလူလေးယောက်ကကဲငါတို့မထူးတော့ငါတို့သွားရအောင်ကွာဆိုပြီးသူတို့ဘေးကိုသွားလိုက်လဲဆိုရင်ရှုရီစစ်တက်ကြီးကိုသွားတော့စစ်တက်ကြီးကအဲကုတုရှင်ဘရင်တွေဟိတ်တိရှင်ဘရင်တွေငါတို့ကိုစစ်လာတိုက်ပြီးငါတို့ပြေးရအောင်ဆိုကြောက်ပြီးပြေးသွားတယ်ကြောက်ပြီးပြေးနော်သူတို့တက်ကိုသူတို့ထားခဲ့တယ်တိုက်ရင်သိမယ်ဆိုတာသိလို့မတိုက်တော့အသိမခံအောင်လစ်တော့တာပဲမတိုက်တော့ဘင်းနဲ့သူတို့တက်ကိုသူတို့ထားပြီးသူတို့ရဲ့စခန်းနေအကုန်ထားပြီးလစ်တော့တယ်ဘာလို့တိုက်တာလဲ spiritual warfare ကြောင့်ဖြစ်တယ်အာမင် spiritual warfare လုပ်လိုက်ရင်ဘာဖြစ်လဲဒီလားရန်သူတွေကလေသူတို့တက်တွေကိုသူတို့မတိုက်တော့ပဲစွန့်ပြီးပြေးကြတယ်အများနဲ့အတိုင်းပဲအဲ့ဒီတိုင်းပဲခုဒီမှာဘာတွေ့ရပြီလဲဆိုတော့လူလူလေးယောက်ကအိတ်တက်ထဲကိုရောက်သွားတော့လူပြောင်းမှမရှိဘူး။ဒါပေမဲ့ဘာတော့ရှိလဲဆိုတော့စားစရာတော့အပြည့်ရှိတယ်အဲ့နေရာမှာ။အဲ့ဒါနဲ့သူတို့ဘာလုပ်တော့လဲဆိုတော့အစကတော့ဂီဟာဇီးကအရင်အကျင့်အတိုင်းပေါ့နော်။အရင်တော့ကလည်းဗိုလ်ချုပ်နေမန်ရှီကဟာလူချင်းလို့သွားမပြီးဖွက်ထား။အဲ့ဒါနဲ့နူနာအခုအဲ့ဒါကြောင့်နူရာကိုဘာဆက်လုပ်လဲဆိုတော့အဲ့ပတ်စံကိုပြန်ဖွက်သေးတယ်။ရှူရီစစ်တပ်ထဲကအရင်တော့ကလည်းဗိုလ်ချုပ်နေမန်ရဲ့ပတ်စံကရှူရီစစ်တပ်ကလာတာအခုလည်းရှူရီစစ်တပ်ထဲမှာတိမ်းငားတဲ့အကုန်လုံးတိမ်းငားတာတော့မဟုတ်ဘူးသူတို့ကဒီနေ့ Israel တွေရဲ့ရမယ်ပိုင်မယ်အရာအကုန်လုံးသူတို့မထားတာကြီးလည်းရှိတယ်အကုန်လုံးလူလူလေးယောက်ကပြန်ရတယ်ရတဲ့အခါဘာလုပ်လဲဆိုတော့ရတဲ့အခါအဲ့ဒီကြွယ်ဝခြင်းရွှေတစားတွေငွေတစားတွေအားလုံးကိုအစတော့အရင်အကျင့်အတိုင်းဖွက်ထားခြင်းလေမဒီတစ်ခါတော့ငါတို့ဟာဒီလိုဖွက်ထားရင်ကောင်းမွန်စွာမပြုတ်ပါတကားငါမဖွက်ထားသင့်ဘူးဒီတည်ငောင်းဒီ glad tidings ကြီးဒီတည်ငောင်းကြီးကိုငါဘာလုပ်မလဲဆိုတော့ငါတို့ရဲ့ရှမာရိမြို့တကားဝကြီးငါတို့ရှမာရိပြည်သားတွေစားဖို့တောက်ဖို့ဖြစ်လာဖို့ငါနန်းတော်မှာသွားချိန်ညာမယ်ကွာဆိုပြီးတော့အဲ့ဒီမှာဂေဟာဇီးတို့အဖွဲ့ကဂေဟာဇီးနဲ့သူ့သားပေါ့နော်ငါတို့သွားရအောင်ဒါသူတို့သားလို့ပြောဒီမှာတော့ဘသူတွေလည်းမရေးတာဟုတ်ဒါမဲ့လေနန်းတော်ကိုသူတို့ရောက်တဲ့အခါမှာနန်းတော်မှာနော်ဒီသူတို့ရောက်သွားတဲ့အချိန်မှာဒါဖြစ်တော့လဲဆိုလို့ရှိရင်အားလုံးဟာကြီးပါလေကြွယ်ဝခြင်းကြောင့်သူတို့ကြီးညာပြောပြီးတဲ့ခါမှာနောက်ပိုင်းရှမာရိမြို့တကားဝကြီးပါအေလိရှေပြောတဲ့အတိုင်းပဲ prophet future ပြည့်စုံသွားတယ် prophet future ပြည့်စုံသွားတယ်ဒီမှာဘာတွေ့ရလဲဆိုတော့ဂေဟာဇီးကအရင်တော့ကတော့ငွေမတ်တယ်ဒါပေမဲ့အခုကတော့ဒီငွေကိုလူတွေကောင်းကြီးဖြစ်ဖို့အတွက်သူကိုယ်တိုင်သတင်းကြပြောခဲ့တယ်။သူကိုယ်တိုင်ပါဝင်ခဲ့တယ်တက်ကြွခဲ့တယ်လှုပ်ရှားခဲ့တယ်။အခုဘာဖြစ်လဲဆိုတော့နူနာယောဂအဲ့ဒီအခမ်းမတိုင်နေကနူနာယောဂသူ့အပေါ်မှာရှိတယ်။အခုအတ္တတာပြောင်းလဲသွားတဲ့အခါမှာနူနာယောဂသူ့ဘဝကနေယောဂမရှိတုန်းကနေရကိုပြောင်းရောက်သွားတယ်။ဘာလို့ယောဂရှိလဲ?ပတ်စံကြောင့်။အခုအဲ့ဒီငွေမတ်တဲ့အချင်းပြောင်းလဲသွားတဲ့အခါနူနာယောဂမရှိတော့ကနေရကိုပြန်ရောက်သွားတယ်အဲ့ဒါဘာလို့ခေါ်လဲဆိုတော့ဖခါကဒီ leprosy ယောဂကို reverse ပြန်လုပ်လိုက်တာဖခါသခင်ကချိန်ချင်းအမင်္ဂလာကို reverse ပြန်လုပ်လိုက်တယ်နောက်ပြန်ဆုပ်လိုက်တယ်
ယောဂမရှိသေးတော့ကနေ့ရက်ကိုပြန်ရောက်စေတယ်။ဘာကြောင့်လဲဆိုတော့အီလီရှေရဲ့ life ကိုလည်းအီလီရှေကငွေမမတ်တော့ကဘဝကိုပြန်နောက်ဆုတ်လိုက်တယ်။ဟောတက်အတ္တမှာလည်းဘုရားသခင်ရဲ့အလိုတော်အတိုင်းပြန်လျှောက်လမ်းမယ်ဆိုရင်ဘုရားကဘာပြန်လို့မဆို reverse ပြန်လုပ်တယ်။ဘာ cast တွေတက်အတ္တမှာရှိနေလဲ။ဘာချိန်ချင်းအမင်္ဂလာတွေတက်အတ္တမှာကြုံတွေ့နေလဲ။ကျွန်တော်တို့ဘုရားသခင် reverse ပြန်လုပ်နိုင်တယ်။ hallelujah hallelujah amen ဆရာကြီး covid မတိုင်ခင်တုန်းကအဆင်ပြေတယ်။အဲ့ဘဝပြန်ပြီး reverse လုပ်ပေးလို့ရတယ်။ကျွန်တော်တို့ reverse တွေသိမကြဘုရားခင် forward ပဲလုပ်များများအဲကျွန်တော်ကနော်လုပ်ရင်လည်းအမြန်ဆုံးလို့ supernatural speed နဲ့ရှေ့ကိုကြော်ပလိုက်ဒိန်းဆိုကျွန်တော်ကတော့အနာဂတ်ထဲကိုပဲကြိုရောက်ချင်တယ်အာမင် hallelujah ကျွန်တော်ကတော့ living tomorrow today ပဲလုပ်ချင်တယ် hallelujah amen hallelujah ကျွန်တော်တို့ကတော့မနှက်ဖြန်နေမှာဒီနေ့တည်းမှာမနှက်ဖြန်နေခဲ့သူအသက်ရှင်မယ် hallelujah နော်ဒါကြောင့်အခုဘုရားဘာလို့ဆိုဘိုးချုပ်နေမန်ပုံမှာရှိတဲ့ယောဂါဂေဟာစီပေါ်ရောက်တယ်ဂေဟာစီပုံမှာရှိယောဂါအခုနောက်ပြန်ဆုတ်သွားပြီဂေဟာစီယောဂါမရှိတော့အခုဘသူနဲ့နှုတ်ဆက်ခွင့်ရလဲဆိုရှင်ဘရင်နဲ့နှုတ်ဆက်ခွင့်ရတယ်အဲ့ဒီမှာသူဘသူနဲ့ပြောနေလဲဆိုတော့ဘရင်နဲ့စကားပြောတဲ့အချိန်မှာအမျိုးသမီးတစ်ယောက်ကဝင်လာတယ်ဒါဟာတိုက်ဆိုင်မှုမဟုတ်ပါဘူးဖျားသခင်လုတ်တဲ့အလုပ်တွေကဘယ်တော့မှ accident ဆိုတာမရှိဘူးHebrew စကားမှာ accident ဆိုရယ်စလုံးဆိုတာမရှိဘူး။ဘာအဖြစ်ပြက်မဆိုမတော်တဆဖြစ်လာတာတခုမှမရှိဘူး။ဒီအမျိုးသမီးကဘာကြောင့်အဲ့လောက်တောင်မျက်နှာသာရတာလဲ။ဘယင်ကဂေဟာစီနဲ့စကားပြောနေတဲ့ meeting ကဘလို့ဖြစ်လို့ဒီအမျိုးသမီးအကြောင်းလှည့်သွားရတာလဲ။ဒီအမျိုးသမီးအကြောင်းမှာတိုက်ဆိုင်ဆိုင်ဘာကြောင့်ပြောမိရတာလဲ။အီလီရှေလုတ်ခဲ့တဲ့နမိတ်လက္ခဏာတွေပြောစမ်းကွာ hallelujah အဲ့ဒီအခါမှာကြည်အောင်ထူးဆန်းတယ်နော်အင်းနီရှယ်လောက်တာပဲအများကြီးရှိတာဘယ်လိုဖြစ်လို့ဒီအမျိုးသမီးရဲ့ကလေးတည်တဲ့အကြောင်းမှပြောမိရလဲပြောမိတော့အခုကအမျိုးသမီးကလည်းဖြစ်ချင်တော့သူ့ရဲ့အိမ်သူ့မျိုးကိုပြန်ရဖို့ပြန်လာတာသွားပြီးတိုက်ဆိုင်တယ်အိမ်မှာဒါတိုက်ဆိုင်မှုလုံးဝမဖြစ်နိုင်ဘုရားသခင်ရဲ့ချင်းချက်ချင်းဖြစ်တယ်အဲ့တော့ဒီအမျိုးသမီးပေါ်မှာဘုရားဘာကြောင့်မျက်နှာသာပေးတာလဲဘာကြောင့်ဘုရားမျက်နှာသာပေးလဲဒီအမျိုးသမီးမှာလေကျွန်တော်တို့ကျမ်းစာမှာကြည့်ဒီအမျိုးသမီးမှာနမိတ်လက္ခဏာ9ခုရှိတယ်နမိတ်လက္ခဏာ9ခုရှိတယ်။နံပါတ်1ကဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး4အငယ်7ခေါ်မှာနံပါတ်1ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး4အငယ်7ခေါ်နံပါတ်1ကအဲ့ဒါဘာလဲဆိုရင်ကလေးမရှိတဲ့ဒီအမျိုးသမီးကကလေးရသွားတယ်။မြုံနေတာမြုံမိမဲ့ဘုရား miracles လုပ်လိုက်တယ်။ဒါ number 1 miraclesNumber 2 miracles ကအဲ့ဒီအခန်းကြီး4မှာပဲအဲ့ဒီကလေးကဘာစားဖြစ်လဲဆိုတော့တေဝါတယ်မတေဝါတဲ့အဲ့ဒီကလေးဟာအီလီရှေဆူတောင်းခြင်းဖြစ်ပြန်ရှင်လာတယ်အဲ Number 2 miracle ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး4ပဲအငွေ32ကနေ39မှာပါတယ်32ကနေ39မှာပါတယ်တတိယတစ်ခုကတော့အခန်းကြီး10အငွေ10ဓမ္မရာဆိုရင်စတုတ္တဆောင်ပဲအားလုံးကတော့အခန်းကြီး၈အငယ်၁မှာဖခင်ကပြောလဲဆိုတော့တင့်ရဲ့အိမ်သူအိမ်သားနဲ့တကွထသွားလို့တဲခို၍နေနိုင်သောအရက်တစုံတစ်ရက်၌တဲခို၍နေလို့ဘမတဲရမလဲဘေးကိုပြောင်းရမလဲကြုံမာတယ်ဘာဖြစ်တော့မှာလဲထာဝရဖခင်ကအစာခေါင်းပါရကာလကိုမှားလိုက်ပြီတပြီလုံး၌ခုနှစ်နှစ်ခေါင်းပါလိမ့်မျိုးတတိပီးပြောကြအောင်တတိပီးတယ်ဖခင်အဲ့တော့ဘာလုပ်လဲ financial crisis မလာခင် currency crisis မလာခင်မှာဖခင်ဒီအမျိုးသမီးကိုအီလီရှေအားဖြင့်ကြိုဝန်နိုင်ပေးတယ်တတိယ miracle သူများတွေအားလုံးတီးခွင့်မရအောင်ဒီမိသားစုလေးပဲတီးခွင့်ရတယ်ဒီမိသားစုလေးပဲအခုကျွန်တော်တို့ဝင်ခိုင်းနှုတ်ကပတ်တော်ကြီးလဲဒီမိသားစုလေးပဲတီးခွင့်ရတယ်ဖခင်အသင်ကိုမျက်နှာသာပေးနေတာအာမင်ตัวนั้นนึกว่าတော့ကြားတယ်ဆိုတာလေဒါဖခင်ရဲ့ကျေးဇူးတော်တော့ကြားခြင်းတိုင်းကြားခွင့်မရအောင်အီလီရှေပြောတော့ကလေဒီအမျိုးသမီးမိသားစုပဲကြားခွင့်ရကြားခွင့်ရတာတကယ်ကျေးဇူးတော်အဲ့ဒီလိုစာငတ်နေရတာကကျေးဇူးတော်စာငတ်ပြီးပါဝင်နိုင်တာကကျေးဇူးတော်နှုတ်ကပတ်တော်ခံယူခွင့်ရနေတာကကျေးဇူးတော်တကယ်တမ်းတော့အာမင်တခါလေမစာငတ်မိရင်ဘယ်လိုလုပ်မလဲအရင်ကာလတော့ကတက်ကြွရင်ဒီကာလကြမှာတခါမှနှုတ်ကပတ်တော်မစာငတ်မိရင်အဲ့အဖွဲ့နဲ့ပါနေဘယ်လိုလုပ်မလဲစိတ်မဝင်စားနှုတ်ကပတ်တော်နားမတောင်းခြင်းနှုတ်ကပတ်တော်ဆိုဤယိုးမလုတ်မစားခြင်းမလုတ်ခြင်းမပါဝင်ခြင်းအဲ့လိုဖြစ်နေဘယ်လိုလုပ်မလဲကျွန်တော်လဲကျေးဇူးတော်ချီးမွမ်းတယ်ဒီကာလမှာကျွန်တော်လဲနှုတ်ကပတ်တော်ဟောနိုင်တာကကျေးဇူးတော်ချီးမွမ်းတယ်ကျွန်တ
ကျွန်တော်တချို့ကဘာပြောတချို့ပါဆရာ preaching machine ကြနေရပဲပေါ့နော် preaching machine ကြနေရပဲဇက်တိုက်ဇက်တိုက်ကြီးခေါ်နေတာသူတို့နားထောင်လာတာသူတို့နားမထောင်နိုင်တော့ဘူးနော်အဲ့တော့ဒါ you not to part ဒီပါလေကျွန်တော်တချို့လည်းအဲ့လိုပေါ့နော်ဟာကျွန်တော်လည်းဟောနိုင်တာကိုကျေးဇူးတော်ချီးမွမ်းတယ်ကျွန်တော် robot လည်းမဟုတ်ဘူးကျွန်တော်လည်းအသွေးသားနဲ့လူပဲနော်ကျွန်တော်လည်းအသွေးသားနဲ့လူပဲကျွန်တော်မိတ်ဆွေတယောက်ကဘာပြောလဲဆိုเนี่ยเตียรี่ดอกชอกฮ้อเลยซอดิอสาสะยุโลหลองทินยะเลยบ่เนาะดูบ่ฮู้ล่ะบ่ดาแมเลยต้วยปองนี่บาดิจ่าตัดเลยซอเนาะดาก็ลูเปลี่ยนผิดตัวอยู่ลูสิดหลอกเลยบ่เนาะเราไม่เสียเดียวนอกเออดิมาบาเลยซะโลชิงเราเลยฮ้อกวินยาดาดิยอฮ้อနိုင်ดาดิยอดิยะลูนี่แหละน้าถองกวินยาดาดิยอน้าถองနိုင်ดาดิยอตีนโกไรเนี่ยฮ้อมาเว้ยเปียวมาเว้ยป่าวนมาเว้ยตะติคันมาดาดิอ้าลงอ่ะพยายเจซูรอดีอမျိုးตะมี้จี้เอลิเชเปียวเนี่ยวันนิงโกจ้ากวินยาดาเจซูรออ่ะเนี่ยตัวจ้าบาผิดเลยซะโลชิงနံပါတ်3ချက်ကတော့အစာခေါင်းပါမဲ့ကာလကိုကြိုတိခွင့်ရတယ်ကြိုတိခွင့်ရနံပါတ်4ချက်နံပါတ်4ချက်ကိုသွားမယ်အခန်းကြီး8အငယ်1မှာထိုမိမသည်ဖျားသခင်လူစကားကိုနားထောင်တဲ့ဖြင့်အိမ်သူအိမ်သားတို့နဲ့ကသွားရေးဖီလတီပြည်၌ခုနှစ်နှစ်နေလေဒီမိမဘာလုပ်လဲဆိုတော့ဖီလတီပြည်မှာခုနှစ်နှစ်သွားနေဖျားသူအဲ့ဒီခုနှစ်နှစ်ကာလမှာဘာလုပ်ထားလဲဆိုတော့ထောက်ပံ့လာတယ်ဒီခုနှစ်နှစ်ကာလမှာဒီအမျိုးသမီးမကြက်သွားအောင်မခတ်သွားအောင်လုပ်ငန်းတွေနဲ့စီးပွားတွေနဲ့အရာခသိမ်းအားလုံးကဘာမှလဲအားလုံးကရှုနေမြို့ဒါပေမဲ့ဖီလတီပြည်ကိုသူပြောင်းသွားတယ်ဖျားသခင်သူ့ကိုကောင်းချီးပေးတယ်တကယ်လို့ရှုနေပြီမှနေရင်သူလည်းငတ်တယ်ထဲမှာပါပြီအခုတော့ဖီလတီပြည်ကိုပြောင်းသွားတာဖျားကောင်းချီးပေးတယ်ဖျားကြိုချမ်းကြိုပြောပြီးသားတဲခိုလို့ရတဲ့နေရာအရက်မှာသွားပြီးတော့တဲကိုဖီလတီပြည်ကိုပြောင်းသွားမယ်။နံပါတ်၄ချက်ကတော့ဖျားရဲ့ထောက်ပံ့မဆာခြင်းကိုမြင်ရတယ်။ဒီအမျိုးသမီးက။နံပါတ်၅အချက်ကိုသွားမယ်။နံပါတ်၅ကတော့အခန်းကြီး၈အငယ်၅မှာဖျားလောက်တာတိတ်တိကြတယ်။အေးဒီရှဲဒီတေတော်သူအသက်ရှင်စေချောင်းကိုဂေဟာဇီဒီပြန်လျှောက်ဆင်တွင်ဂေဟာဇီကရှင်းပြနေတော့တေတဲ့သူရှင်းတယ်ဘသူလဲ။ไอ้เตวาเรคลีลีกาဖြားသွားတယ်အင်းကြီးရှေ့ဆူတောင်းလိုက်တာပြန်ထလာတယ်ဗျာဆိုဟိုအမျိုးသမီးကကျမနဲ့ကျမကလေးတို့ပိုင်ထားတဲ့မြေကိုပြန်ပေးပါအောင်ဆိုလာတောင်းတယ်သူ့အကြောင်းပြောတယ်လို့ तू မထင်ဘူး तू အကြောင်းပြောတယ်ကွတ်တီတော့အဲ့တော့ဖြားကဘာလို့လဲဒီလားဖြားတဲ့ခင်ကွတ်တီချိန်ပေးတယ်ဒီအမျိုးသမီးရဲ့နောက်ထပ်နံပါတ်5ခုမြောက်နမိတ်လက္ခဏာကတော့အချိန်ကွတ်တီဖြားကအိမ်ပြန်လာစေတခြားအချိန်သာပြန်လာခိုင်းရင်ဘယ်လိုလုပ်မလဲဖြားအေးဒီရှယ်ပြောတာကွတ်တီပဲခုနှစ်နှစ်ပြည့်ရမှာပြန်လာခုနှစ်နှစ်ခေါင်းပါမယ်နံပါတ်6အချက်ကတော့ဗာလဲဆိုရင်အခန်းကြီး8အငယ်6မှာရှင်မင်းဒီမိမကိုမေး၍မိမလည်းတက်တည်ခံဤဟုတ်လားဆိုတော့အမျိုးသမီးကပြောတယ်ဟုတ်တယ်ထိုအခါရှင်မင်းကသူ့ဥစ္စာရှိသမျှကို၎င်းဘုရားဘာလို့ပြီလဲဘုရင်ကသူ့ဥစ္စာအားလုံးပြန်ပေးပြီသူ့ပိုင်တဲ့မြေကိုပြန်ပေးတယ်သူ့ပိုင်တဲ့ခြံကိုပြန်ပေးတယ်သူ့ပိုင်တဲ့အိမ်ကိုပြန်ပေးတယ်ခေါင်းပါရကာလမှာဒီချံအောင်ထားခဲ့တယ်ဒါနိုင်ငံသိမ်းလိုက်ပြီဒါပေမဲ့ဖះပြန်ပေးတယ်နောက်တစ်ခုကတော့ဗာလေနံပါတ်9ခုမြောက်နမိတ်လက္ခဏာပြည်တော်ကထွက်တော်နေမှာဆိုမင်းဘယ်တော့ငါတို့နိုင်ငံထွက်သွားလဲဒီရက်ဒီဒိတ်မှာထွက်သွားတယ်โอเคမင်းထွက်တဲ့နေ့မှာငါတို့စပြီးငါတို့နိုင်ငံမှာဒီအသီးအနှံတွေစိုက်တယ်ဒီစပားတွေစိုက်တယ်စိုက်ထားပြီးသားတွေလည်းရှိတယ်အဲ့ဒီစိုက်ထားပြီးသားတွေကနေရတဲ့အကျိုးအမြတ်တွေအားလုံး income တွေအားလုံး profit အကုန်လုံးမင်းငါတို့ပြန်ပေးမှာဘာမှရလဲ profit လည်းပြန်ရတယ်ပိုင်နဲ့လင်မြေပဲရမှာအဲ့မြေကထွက်တဲ့အကျိုးအမြတ်တွေပါအကုန်ပြန်ရတယ်ဘုရားကဘာလို့လဲဆိုလို့ရှိရင်မြေကထွက်တော့အကျိုးအမြတ်အသီးအနှံအားလုံးပြန်ရစေတယ်စုစုပေါင်းဘယ်နှခုရှိလဲဆိုတော့ခုနှစ်ခုရှိတယ်ဒီအမျိုးသမီးမှာနမိတ်လက္ခဏာဒီအမျိုးသမီးတယောက်ထဲမှာဘာကြောင့်ဘုရားကနမိတ်လက္ခဏာအဲ့လောက်တောင်လုပ်ထားလဲဒီအမျိုးသမီးရဲ့အာသာချက်ကပါဒီအမျိုးသမီးကိုဘုရားဘာကြောင့်ကောင်းကြည့်ပေးတာလဲအဲ့ဒါကတော့ဒီအမျိုးသမီးနမိတ်လက္ခဏာခုနှစ်ခုရဲ့ပထမတစ်ခုမတိုင်ခင်မှာဘာဖြစ်ခဲ့လဲသိရမယ်ပထမတစ်ခုကကလေးရတဲ့နမိတ်လက္ခဏာကလေးမရခင်မှာဒီအမျိုးသမီးဘာလုပ်ခဲ့လဲဆိုတော့အီလီရှဲကိုအိမ်မှာအခန်းပြင်ဆင်ပေးခဲ့တယ်အီလီရှဲအတွက်အခန်းလုပ်ပေးခဲ့တယ်အီလီရှဲကိုသူလုပ်ပေးခဲ့တဲ့အခန်းကဂရင်ပါတယ်စပွဲပါတယ်ထိုင်ကုန်ပါတယ်မီးအိမ်ပါကျဆားဖို့ပဲသူကြွေးတာမဟုတ်တော့ဘဲနဲ့အေးဒီရှဲအဖို့သူအခန်းမှာဒီမှာအိတ်ပါ
ဒီမှာထိုင်ပါဒီမှာ study လုပ်ပါဒီမှာဆူတောင်းပါသူပြင်ဆင်ပေးခဲ့တယ်အဲ့ဒီအချိန်မှာဒီအမျိုးသမီးရဲ့နမိတ်လက္ခဏာ9မျိုးစတင်တော့တယ်ဒီအမျိုးသမီးရဲ့ဘဝဒီအမျိုးသမီးကမြုံနေတဲ့သူပါကလေးမရပါဘူးဒါပေမဲ့နမိတ်လက္ခဏာ9ခုတောင်ဖြစ်သွားတယ်ဒီမြုံနေတဲ့အမျိုးသမီးကနမိတ်လက္ခဏာ9ခုအဲ့9ခုကလည်းအံ့ဩစရာကောင်းတယ်လာတော့မယ် Christလာတော့မဲ့ currency crisis ကြီးမှာဒီအမျိုးသမီးကိုဖေကအထီးမနာစေပြန်လာတဲ့ကအကုန်ပြန်ပေးတယ်ဖေအန်ဩစေအန်ဩစီယာဖေကောင်းမြတ်တယ်ဒီအမျိုးသမီးပေါ့ဒီအမျိုးသမီးရဲ့နမိတ်လက္ခဏာကတော့ဖေသခင်ရဲ့နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုရှေးဦးစွာရှာတဲ့ lifestyle ရှိတယ်နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုအရင် focus လုပ်တယ်သူဘာစလုပ်ခဲ့တာလဲအီလီရှေကိုသူကောင်းကြီးပေးခဲ့လိုက်တာအီလိရှေဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး4အငယ်8ကနေ10မှာသူအီလိရှေကိုကောင်းချီးပေးလိုက်တာအီလိရှေအတွက်ဒီပြင်ဆင်လိုက်တဲ့ဒီအမျိုးသမီးဟာသူ့ရဲ့အဆုံးသက်ကတော့တိုးပွားများပြားခြင်းနဲ့အဆုံးသက်ခွင့်ရတယ်။ယောက်ျားကဘာပြောဆိုပရောဖက်ရဲ့မျက်နှာကိုထောက်ပြီးပရောဖက်ကိုကျေးဇူးပြုတဲ့သူကပရောဖက်ရဲ့အကျိုးကိုခံရလက်တယ်။တပည့်တော်တွေကိုမျက်နှာထောက်ပြီးတပည့်တော်တွေကိုပြုစုတဲ့သူကတပည့်တော်တွေရဲ့အကျိုးကိုခံရလက်တဲ့။အဲကြောင့်တင်တို့ဟာဤသူငယ်တစုံတယောက်ကိုထောက်ပြီးတော့တို့ကိုကျွေးတယ်။အကျိုးကိုမရပဲမနေပါတဲ့။သူအမျိုးမျိုးရှိတယ်။စင်းရဲသားကိုပြီးရင်စင်းရဲသားကိုထောက်ပံ့ခြင်းအတွက်အငယ်ဆုံးသောသူတွေကိုကောင်းချီးပေးတဲ့အတွက်အကျိုးပြန်ရတယ်။တပည့်တော်တွေကိုကောင်းချီးပေးအဲ့တပည့်တော်တွေကိုကောင်းချီးပေးခြင်းအတွက်အကျိုးပြန်ရတယ်။ Prophet ကိုကောင်းချီးပေးခြင်းအဲ့ Prophet ကိုကောင်းချီးပေးခြင်းအတွက်အကျိုးပြန်ရတယ်။ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး1ပါလေ။အီလိရှေစီကိုမုတ်ဆိုးမတယောက်လာတယ်။အဲ့ဒီမုတ်ဆိုးမမှာသား2ယောက်ရှိတယ်။သူ့သား2ယောက်နဲ့သူ့နဲ့ရှိကိုဘသူရောက်လာပြီလဲဆိုတော့အကျွေးရှင်ကရောက်လာပြီအိမ်ကို။လာတော့လာတော့မယ်လာသိမ်းတော့မယ်သား2ယောက်ကိုကျွံခံဖို့အတွက်ကျွံအနာကမှာသူ့မွေးလာတဲ့သားတွေကကျွံဖြစ်မှာ။မီလီယံနဲ့ဖြစ်မှာမဟုတ်ကျွံဖြစ်မှာ။ဒါပေမဲ့လေဂျိုဆီဖက်ရဲ့ Jewish Rabbi တွေရဲ့ဒီ Rabbi ကြီးရဲ့ကျမ်းမှာဘလို့ရေးထားလဲဆိုရင်ဒီအမျိုးသမီးရဲ့ယောက်ျားနာမည်ကိုအော်ဘဒီလို့ခေါ်တယ်။ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး18မှာအော်ဘဒီဆိုတဲ့လူကပရောဖက်တီကိုကျွေးခဲ့တဲ့သူ။ဘေးကာလမှာလဲဆိုတော့ပရောဖက်တီကိုယေဇဗေလလိုက်တတ်တဲ့ကာလမှာသူမလုပ်ခဲ့တာလဲဆိုတော့ကျွေးခဲ့တယ်တိုက်ခဲ့တယ်။အဲ့ဒီအော်ဘဒီကသူ့မှာအကျွေးရှိတယ်။သူတည်သွားတဲ့အချိန်မှာသူအဲ့အကျွေးကိုမဆက်လိုက်ခဲ့ရဘူး။ဒါနဲ့ဘာဖြစ်တော့သူ့သားနှစ်ယောက်ကဒီအကျွေးကြောင့်ကြုံဖြစ်ရတော့မယ်။ဒါပေမဲ့ prophet ကိုမျက်နှာထောက်ပြီး prophet ကိုကြွေးခဲ့တယ်။ prophet ကိုထောက်ခြင်းဘာကိုထောက်ခြင်းလဲ။ဖရာရဲ့နိုင်ငံတော်ကိုသူတို့သူထောက်ခံခဲ့တယ်။သူအဲ့ဖရာနိုင်ငံတော်အတွက်သူရှေးဦးစွာရှာခဲ့တဲ့အရာကဖရာနောက်မှထိုးအရာကိုပေးမယ်ဆိုတော့အကျွေးကြေုံသာမကဒီမိသားစုဟာဒီအိမ်မှာရှိတဲ့စီကိုရောင်းခြင်းအဖြစ်အောင်မြင်နိုင်ခဲ့တယ်။ဒီအမျိုးသမီးဘာကြောင့်ခေါင်းပါခြင်းပေးမှမကြသွားလဲဆိုတော့ဒီအမျိုးသမီးရဲ့နမိတ်လက္ခဏာအစကဖျားနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုပဲအရင်ရှာခဲ့တယ်။ဖျားနိုင်ငံကိုယ့်အတွက်သူအရင်မရှာခဲ့ဘူး။ဖျားနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုအရင်ရှာခဲ့တယ်။ဖျားသခင်ကဘယ်တော့မှမမေ့တဲ့ဖျားဖြစ်တယ်ဆိုတော့ကျွန်တော်တပွားလုံးမှလည်းကျွန်တော်နားလည်ခဲ့ရတယ်။ကျွန်တော်တပွားလုံးမှလည်းဖျားနိုင်ငံတော်ရှာခြင်းဟာဖျားပြန်ဆက်ပါလား။ဆက်မှာတိလို့ကိုရှာခဲ့တာမဟုတ်ဘူး။ကျွန်တော်တို့စရှာတုန်းကလေဆက်မှာဖျားကပြန်ဆက်တယ်ဆိုတော့ကျမ်းပိုက်တော့မဖတ်ဘူးเนาะတီလည်းမသိကိုယ်တိုင်ကြုံပြီးတော့မှကျမ်းပိုက်တွေတွေ့လာတော့ဖျားတကယ်ကောင်းမြတ်တာပဲတချို့ကကျမ်းပိုက်အထောက်ထားတွေအကုန်ပတ်ရှာအကုန်သိတယ်တခါမှမရှာသေးဘူးခတ်တာပြဿနာเนาะကျမ်းချက်တွေအကုန်တွေ့ပြီကျွန်တော်တို့ကလေနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုရှေးဥစွာရှာနောက်မှထိုးအရာကိုပြီးမယ်ဆိုတော့အဲ့ထိုးအရာတွေနဲ့ပတ်သက်တဲ့ကျမ်းပိုက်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 ဖျားတကယ်ရပြန်ရမယ်ဆိုကျမ်းပိုက်တိတ်တော့မတွေ့ဘူးအမေအရေးကြီးဖျားကိုအရင်ပါဝင်ခြင်းတယ်ဖျားသခင်ရဲ့နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုအရင်ရှာခြင်းတယ်အဲ့ဒါကိုအရင်ရှာပါဟာလေလုယာ focus ကလေ kingdom ကိုပဲ focus လို့နိုင်ငံကိုပဲ focus လို့ဖျားနိုင်ငံတော်ကိုပဲ focus လို့ဒီအမျိုးသမီးယာကြည့်ဖျားရဲ့ ministry ဖျားသခင်ရဲ့အမှုတော်ဆောင်ဖျားလူသူအဲ့ခံလိုက်တာသူပြင်ဆင်လိုက်တာဒီမျိုးသမီးဘာဖြစ်လဲဆိုတော့ကလေးရတာကနေပြီးနောက်ဆုံးမြေရနေအပြင်းအထန်ထွက်တဲ့အထိဖျားသခင်က
ไอ้อตีนั่นนี่อกုံเปลี่ยนย่าได้อခွင့်ที่ซ้องชုံးขึ้นได้อกုံเปลี่ยนย่าได้ที่พญาทิกินก้องจีไปเลยพญาทิกินอ่ะอั้นอ้อเสียพญาทิกินဖြစ်တယ်นมัยลักษณะพญาทิกินลุกขึ้นเลยแล้วถ้าจังพญาอูษาไปยินพญาตึ้งบัวมาชุเนี่ยမျိုးမျိုးသူชุเนี่ยမျိုးသူလို့ပဲพญาดีมิราเคิลคนခုตึ้งအပေါ်มาตัดยောက်ပါစေတချို့ဟာတွေตึ้งမကြံစီဘူးพญาอติอจฉิงฉะเลยတယ်တချို့ဟာတွေตึ้งน้ําမလဲဘူးဖះကတင်ရောက်တဲ့နေရာမှာဖះထောက်ပံ့လိမ့်မယ်တချို့ဟာတွေတင်ပြန်မရတော့ဘူးထင်တယ်ငါတောင်းရဦးမှာဟိုကတောင်းနေတယ်ငါပေးမှာလေဟာเนาะဖះကပြန်ပေးဖို့အတွက်မျက်နှာตาတွေပေးဦးမယ်အာမင်အာမင်ဟာလေလုယာเนาะကျွန်တော်နောက်တစ်ခုကျွန်တော်အားလုံးဖတ်စီခြင်းနဲ့ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး၄ကျမ်းပိုက်တစ်ပိုက်ကိုဖတ်ရအောင်အခန်းကြီး၄အခန်းငယ်ဘယ်လောက်မှဖတ်မလဲဆိုရင်အငယ်25ကနေတွားရအောင်ခရီးတွား၍ဘုရားသခင်ဤလူရှိရာကရမေလတောင်ပေါ်သို့ရောက်သည်ကိုဘုရားသခင်ဤလူသည်အဝေးကမြင်သောအခါမိမိကျွန်ဂေဟာစီကိုခေါ်၍ရှုနှင်မြို့သူမိမလာ၏တင်ပြေး၍ခရီးဟုကြိုပြုပြီးနှင့်ကိုတိုင်မာဤလောခင်မိုးမာဤလောသူငယ်မာဤလောဟုစေလွတ်၍မေးစီတော်မိမကမာပါဤဟုဆို၏ကျမ်းမာပါတဲ့ဘုရားသခင်လူရှိရာတောင်ပေါ်သို့ရောက်သောအခါသူ၏ခြေတို့ကိုဖတ်လေ၏ဂေဟာစီသည်စီးတားခြင်းကချင်းလာလင်ဘုရားသခင်သူကသူ့ကိုမစီးတားနှင့်သူသည်စိတ်ညှိုးငယ်ခြင်းရှိသူအကြောင်းကိုထောက်ရဘုရားသည်ငတ်အားမပြဝတ်ထားတော်မူ၏ဟုဆို၏ဟာဘာဖြစ်နေလဲမပြဘူးပဲဘုရားသူစိတ်နှလုံးညှိုးငယ်ဒါဆိုအတိတ်ပြန်ပါလဲပရောဖက်လည်းမပြတဲ့အချင်းရှိတယ်ဖေဟာအလုံးသိနေတာမဟုတ်ဘူးဖေဟာမဟုတ်ဘူးဖေဟာသခင်ရဲ့လူပဲဖေဟာမပြရင်ဘာမှတတ်လာတခါလေဖေဟာအဝေးကြီးမှာကြိုပြောတာလေးရှိတယ်ကျွန်တော်လည်းဖေဟာသခင်တခါလေတခြားနိုင်ငံမှာရောက်နေသူဖော်ပြတာရှိတယ်တခါလေအနီးနားမှာလက်တင်နေတဲ့ကိုဘာမှမပြတာရှိတယ်တို့ကြွားလည်းမဟုတ်ဘူးဖေဟာသခင်တခုခုပြောပါပြောတာရှိလားမပြောရင်လည်းပြောလို့မရဘူးလေဟိုမှာအေလိရှေမှာခြေတော့တော့ဖတ်ထားပြီဘာမှပြောကြရမရှိဘုရားငါ့ကိုမပြဘူးတဲ့ဝတ်ထားတယ်တဲ့တခါလေခါကျရင်တင့်ကိုလည်းဘုရားဘာမှမပြရင်လည်းအရင်အားမငယ်ပါနဲ့အရင်အားမငယ်တော့အေလိရှေတော့ဘုရားမပြတဲ့နေ့တွေရှိတယ်အာမင်အေလိရှေတရားမှမပြရလည်းမကောင်းပြောဘုရားတခါမှမပြဘူးဆိုတော့ကြောင့်ဒါကတော့နည်းနည်းတခုခုတော့မားလေနော်တခါတလေမပြတာတော့ထားလိုက်တခါမှဘုရားမပြဘူးဆိုရင်အဲ့ဒါကြတော့ဘလို့လားအဲ့ဒါကြတော့ဘုရားထံချင်းကောနော်ဘုရားရဲ့အလေးအလာတွေကိုနားလည်ဖို့လိုတယ်ဘုရားနဲ့မြန်မြန်သွားလာမယ်ဘုရားသခင်ရဲ့နှိုးဆော်ခြင်းဘုရားရဲ့ဖွင့်ပြခြင်းဘုရားသခင်ပြတဲ့ယူပါရောဒါတွေလည်းနားလည်ဖို့လိုတယ်နော်အဲ့တော့လုံးလုံးကြီးမပြတာကြတော့လေဘာမှမသိတာကြတော့လေဒါနဲ့ဘုရားနဲ့ကိုယ်နဲ့ကြားထဲမှာရှိတဲ့အခြေအနေလေးကိုပြန်စစ်ရမယ်ယဉ်သိမှုတွေကိုနော်ဒီမှာဘာဖြစ်လဲအခန်းငယ်28မှာမိန်းမကလည်းကျမဒီဘုရားသခင်ထံမှာဟောကျမသခင်ထံမှာတားစုကိုတောင်းပါတယ်လို့ကျမကမူတာမသုံးပါနဲ့ဟုရှောက်ဆိုသည်မဟုတ်လို့ဆိုဤအီရှဲဒီဂရာစီကိုခေါ်၍တင်းခါကိုစီးလော့ငါတောင်ဝေးကိုကန်ယူသွားလော့လမ်းမှာသူတပားတွေးနေနှုတ်မဆက်နဲ့တင်းကိုသူတပားနှုတ်ဆက်နဲ့ပြန်၍မပြောနဲ့ငါတောင်ဝေးကိုသူငယ်ကြီးမျက်နာပေါ်မှာတင်လော့ဟုမှားထားလေဤအီရှဲတို့ခက်ကတော့အရင် serious ဖြစ်တယ်နော်အမှုတော်ဆောင်လာဗိတ်သိမ့်ချင်းကိုတကယ် on လာဒီချိန်မှာကလေးကျမ်းမာဖို့အတွက်ကြရာစီကိုလှုပ်လိုက်တယ်လမ်းမှာစကားမပြောနဲ့စကားပြောရင် तू ကနည်းနည်းပတ်စံရှိတဲ့သူတွေပိုင်းနဲ့တွေ့ဝိုင်းလမ်းလွဲဝါမှာဆိုလို့စကားတော့မပြောခိုင်းပြောရင်လည်းပြတ်မဖြစ်နေတယ် तू တပည့်အခြေအနေ तू ကောင်းကောင်းသိတယ် तू တပည့်အခြေအနေအင်္ဂလိပ်ရှေ့ကကောင်းကောင်းသိတယ် तू အတူတူဆိုရင်တော့ तू စိတ်ချတယ်အခု तू အတူတူသွားမှတယောက်တည်းလွတ်တယ်ဆိုတော့စိတ်မချအောင် तू ရင်စကားမပြောနဲ့နော်အမျိုးသမီးနဲ့လည်းမပြောနဲ့အမျိုးသမီးကတထေးအမျိုးသမီးကပတ်စံရှိတယ်အဲ့ပစံရှိရင်လည်းမမကြောက်လို့အေဒီရှေကတကယ်အစည်းကိုတေချာမာလိုက်တယ်။သွားရင်စကားမပြောနဲ့တဲ့။အတိတ်ပဲကဒီမိမနဲ့လည်းမပြောနဲ့တဲ့။နော်ပြောရင်မိမအရင်ဟာတူမနေမှာဆိုလို့ကေယာစီကကြည့်ကြည့်နေဘိုးချုပ်နေမှန်တော့လည်းမတာပဲအားလုံးနော်။သူပစံရှိရင်မမအကုံတောင်းမှအလူခံမှဆိုတော့တိတော့လမ်းမှာစကားမပြောရဘူးတော့တေချာမာလိုက်တယ်။ဟိုကမင်းကိုလာပြောရင်လည်းပြန်မပြောနဲ့တဲ့ဒီတိုင်းနေနော်။အတေချာမာလိုက်တယ်နှုတ်လည်းမဆက်နဲ့ဒီတိုင်းပဲသွားဆိုကေယာစီကိုမာလိုက်တယ်။အဲ့နဲ့တွားတော့ဘာဖြစ်လဲဆိုတော့အခန်းငယ်30မှာ30မှာနော်29မှာဒီလိုပြန်အောက်ဆုံးကျောင်းမှာဘာပြောလဲဆိုတော့ငါတောင်ဝေးကိုသူငယ်ကြီးမျက်နာပေါ်မှာတင်လော့ဟုမှားထားလိမ့်ငါတောင်ဝေးတော့အေလိရှေရဲ့တောင်ဝေးအဲ့နဲ့တွားတင်လိုက်ဆိုတော့ငွေ30မှာအမိကလည်း
Tara Pia at the Koro Attachin of Mudidai, Jamadi, Korone, Kua, Matuana, Babu Soli, Elisha, the Tari Lady, and Babidole, Elisha Gura, and Lila Rode. Kiazi, the Agent Tuaji, Kiazi, Agent Tuavi, Ship. Asaro, you mean a Kiazi at Tuametan, I don't mean Lamas, the Gamanes, the Shamalad, Akuro. Okay, Yavi, Tua Palavi, and a Kiazi, Agent Lobby. Kiazi, the Agent Tuay, Tang Wigo, Tungay, Mienama, Tendole, Tungay, the Atamabu, Amumata, Tojang, Kiazi, the Edisho, Kiuju, Tungay, Manova, who can enjoy. Cleati, Wabi. Elisha Babiole, Kalevoma, Tang waiting like that. Then I done an Eclipian Talam, Elisha, Yungi, to the Bell Sicha. To the Bell Sicha, the Bell and Tang will ten later, dying to Loma Tower, but how to Lama sound. Elisha, two young GD, and you were to go to Lila, Lila Grey, who are to the Bell Lachan and Matau, to deal. To the Bell Tena, Latin, Matala, to the Bell Tang waiting, Matala, to deal. And the two are let Joan and do the Bell, not a waiting or Tamil about to do Lila. Lila, to get ten and I may Elisha to pay a Tang waiting, I'm a Tala. Taro and get Thompson Nema. Elisha, the Indo Yadoka, Tunga Tilia, Mimikimoma, Ten Halle City go to the a tether when you. Nay out there, she's eating on the cow, but you tar up yaws to Dolly. Tungay and Yabado chin with two poma, alien, no such chin. No chin, yes, jin, let chin tell ye. Tungay a poma, cool and the pit, Tungay a daddy, Luisa she. To my Badriale, Elisha, two winning parking, Elia Ponza a dime, Canaco, let chin, no canje, yes, jin, capito to sit down. Davia Bale, Galilea did she, Elisha did go capito to sit down like day. To Alumu Kalai Chima, Diglili Ataria, Pian Nuila Asar or Town Waiting, I in a Town Waiting, I'm a Lumship. Tagata Kaja and the agenda, Pabi Moshu, Quiet, Moshu, Pialo kind and Nilan and then Talo like a Prejumia, a Jimmy, Elia, Pialo kind and Nilan and Talo, Prejupilali. Kalija Moshi, a miracle Steinello, the Maomi, Elisha Nilan and Lu. No, Elma Patuia, let's Lucian. Elisha, so Elia Nilan, Elisha Gali, but I'm not trying a Moshi Stein at Trina. Moshi and Namila can jump there, she told me about it. Don't win a jacket at times with Jerry Twelve. I mean, Moshi and Nakar on three later, but I'm not called Trump and you. Now the car, no never Pioso to let Nanetia Tandiashi Bumia. Kuro, no never Mama Tola and Doka Yang, you know where Jaya Yang, Jacket and Jerry Twelve. Not to call your Piatu, but don't know Moshi. But we are listening. Elisha, but a margin out of Moshi, Niaka, loaded Namilakanam, you ne, down win it to Yite. I mean, Matau, Kalia. Matudia, the Chimaro, Elia, Niaka, Pons and Unis, Sudane, Ericalia, Tala, Ericalia, Tala, the Tempanalia, Meso. General Niamale, Piatakin, ha. Pons and Matude, Nilan in a Sudan kindness, Matude, Nilan in a Latin kindness, Matude, Nilan in a miracle look kindness, or Tia. The two are popular. Depons any chance are in my mamma, Ugua, de Kima, Bari, Shalonia. Mahopu, Payaga, Ponza, a titty, and beyond we look at Piashin. Jesuni Yaman, no canyon amateur, Yellow Yamati, Babiole, Talita Kumi Talo, Dave Biore, a Pedro Niama Babiole, Tabida Talo, Dave Biore, Bonzo Talavi. Ponza ni Piondavi. Ame, Ponza ni Piondavi, and a Tatapsi medal, Pioninomia. Dane, Pima Bamianiso, Kehazi, Latina, Mania. Kihazi, pay down we are initiate down we. I mean, Kihazi, kind of the coop yaw. Down we are initiate down we. Pay they she day. Make Kihazi, kind of bidding a jaw. Pablo Kihazi, my papa, the nashi. Kihazi, ma, we be the nashi. Now the count Lila, they come. We never to be my yoda. We never to be my pyoma. We never to be my yoda to a noiding me up. We never to be my pyoman to a baiting me like poo. Not even to go right down waiting with lute shampoo acquaint ye yale. To get no any miracle. Two jump home at the camp. Any share of you, you know, any I clear tadwire to know. To the day camera. To go right back, Wayama, itema. A qua any share looked on a mila canado, itema to a bag Wayama. Elisha looked at Chima, Geno, Elisha kindly, the general took down with the Nirokali Tadwa. I said they can get two objects to the camera. Akuaro Hamitanojia, Elisha, the Pijin and Chima, Giazia, and then it's your limit.
เนาะเอลิเช่ลงได้นมัยลักษณะပြောဆိုကလေးထားတဲ့အခန်းပဲပါတယ်အရှိကသူသွားစုတောင်းတာမထလာတဲ့အခန်းတော့မပါတော့เนาะ तू तू အချက်ခွဲမှာเอลิเช่လက်เอจิเช่လုံးလိုက်တာထသွားတယ် तू तू စုတောင်းတော့မထတဲ့အခန်းလေးတော့ဖျောက်ထားလောက်တယ်ကျမ်းစာထဲမှာလည်းမတွေ့ရဘူးသူတော့ကြည့်ရတယ် GHC ကဖျောက်သွားလောက်တယ်เนาะ GHC အဲ့ဒီမှာဘာတွေ့ရလဲဆိုတော့ GHC အသက်တာဟာအခန်းကြီး9ကိုပြန်ဖတ်တော့ဘိုလ်ချုပ်နေမယ်ရဲ့အပေါ်မှာရှိတဲ့ဖျားသခင်ကဘိုလ်ချုပ်နေမယ်ယူလာတဲ့စုလက်ကောင်းကြီးငွေကြေးတွေကိုသူဖွက်ထားတယ်သူသိမ်းထားတယ်သူအဲ့ဒါကိုတတ်မှတ်တယ်ဒါကြောင့်ဖျားသခင်ကသူသုံးလို့မရအောင်ဖြစ်လာတယ်ကျွန်တော်တို့ရဲ့အသက်တာမှာဖျားရဲ့အသုံးတော်အခန်းကြီးငွေကြေးပေါ်မှာထားတဲ့နှလုံးသားတွေမှန်ကန်မှုလိုပါတယ်ဒါမှပဲ Devon Anointing ကျွန်တော်တို့ရရှိနိုင်မှာဖြစ်တယ်အာမင်Amen. Hallelujah. တော့ဒါကြောင့်ကျွန်တော်ဒီနေ့မှာအရောက်တိုင်းကိုနားလည်စီခြင်းနဲ့ဒီအမျိုးသမီးခေါင်းပါရကာလမှာဘာကြောင့် preach ရခဲ့တာလဲ။ခေါင်းပါမဲ့နေ့ရက်ကိုဘာကြောင့်ကြိုတီးခဲ့တာလဲ။ဘာကြောင့်လဲဆိုတော့သူဟာအေလိရှဲနဲ့ relationship ရှိတယ်။အေလိရှဲနဲ့ယဉ်နီးတယ်။အေလိရှဲနဲ့တိကျွမ်းတယ်။ဒါဘဝမှာဖျားအတန်ကြားတဲ့သူတွေများစွာနဲ့ကျွန်တော်တို့ဟာတိကျွမ်းခြင်းဟာအရင်အရေးကြီးပါတယ်ပြီးတော့နောက်တစ်ခုကဒီအမျိုးသမီးဟာသူ့ဘဝမှာအေလိရှဲလို့ဝိညာဉ်ဖခင်ရှိတယ်ခေါင်းပါခြင်းလာတော့မယ်နော်ဘေးနေရာကိုသွားပါဘယ်မှာဆက်နေပါယုံကြည်ခြင်းနဲ့ခြေလှမ်းလမ်းပါကဲတော့ဒီအမျိုးသမီးဖီလတိပီကိုမသွားရဲဘူးဒါပေမဲ့သူ့ရဲ့ဝိညာဉ်ဖခင်ဟာဖီလတီပြည်မှာသွားပြောင်းပြီးတော့အဲ့မှာတဲခိုပါခုနှစ်နှစ်နေပါမင်းနိုင်ငံကိုခုနှစ်နှစ်ခေါင်းပါခြင်းပေးရောက်လာတော့မယ်အဲ့ဒီခါမှာဒီအမျိုးသမီးဟာဒီဘေးကနေလွတ်မြောက်ခွင့်ရခဲ့တယ်ကျွန်တော်ဒီအမျိုးသမီးတယောက်ကနေပြီးတော့ကျွန်တော်ဒီနေ့မှာအားလုံးကိုကောင်းချီးရစေချင်တယ်အဲ့ဒါတော့ကျွန်တော်တို့ဘဝမှာဖခင်နိုင်ငံတော်ကိုဒီအမျိုးသမီးစပြီးရှာခဲ့တဲ့အတွက်သူ့အိမ်မှာဧည့်ခံလိုက်တဲ့तू ए ဝပြူလိုက်တဲ့ तू तू ကောင်းကြီးပေးလိုက်တဲ့ तू က तू ဘယ်သူမှန်းတော့ तू အစားမသိခဲ့ဘူးဒါပေမဲ့ဖျားနိုင်ငံတော်ပါဝင်ခြင်းနဲ့နှလုံးသားနဲ့စလုပ်ခဲ့တာအခုတော့ဒီအမျိုးသမီးဟာလုံးဝမဆုံးရှုံးတော့နည်းနည်းမှမဆုံးရှုံးတော့ဘူးအာမင်ဖျားနိုင်ငံတော်အတွက်စပြီး focus လုပ်လိုက်တာဒီအမျိုးသမီးဘဝမဆုံးရှုံးတော့ဘူးငါဖျားလူမှန်းသိသွားတဲ့အချိန်မှာတဲ့ဒီအမျိုးသမီးဟာဖျားနိုင်ငံတော်ကို focus လုပ်လိုက်တယ်အဲ့ဒီမှာဒီအမျိုးသမီးရဲ့ကောင်းကြီးတွေတက်လာတယ်။ကြောက်တင်တို့ရဲ့အသက်တာမှာလည်းကောင်းကြီးမင်္ဂလာတွေတက်လာခြင်းနဲ့ကောင်းကြီးမင်္ဂလာတွေဟာဆရာကြီးပျောက်သွားပြီလား။တချို့လည်းမပျောက်သေးဘူး။တချို့လည်းပျောက်တယ်။ကြုံတွေ့နေရတယ်။ဒါပေမဲ့ဒီအမျိုးသမီးကိုကောင်းကြီးပေးတယ်ဗျာကျွန်တော်တို့ရဲ့ဖျားရှင်ဖြစ်တယ်။ဟာလေလုယာ။ကြောက်တင်ကခေါင်းပါရကာလမှာခေါင်းပါရကာလမှာလူတွေနဲ့မတူတဲ့တသက်ခံချက်တွေရမယ်။ခေါင်းပါရကာလမှာလူတွေမရတဲ့တသက်ခံချက်တွေတသက်ခံဝင်ရမယ်။ခေါင်းပါခြင်းဘေးကိုဒီကဘာလုံးကြုံရတယ်။မအိတ်ကာလမှာတင်းတသက်ခံချက်တွေကသူတို့ရဲ့တသက်ခံချက်တွေနဲ့မတူဘူး။ယောသတ်ရှိကိုအီဂျစ်တွေကပတ်စံလာတောင်းကြတယ်။ Sorry စဘာလာတောင်းကြတယ်။ဒါပေမဲ့အစ္စရေးတွေရဲ့လက်ထဲမှာတော့စဘာတွေကပွားတစ်ထပ်ပွားနေတယ်။ခစ်ချင်းတူမယ်၊နေရာချင်းတူမယ်၊ကြုံရတဲ့ပြဿနာချင်းတူပေမဲ့တသက်ခံချက်လုံးဝမတူဘူး။ Hallelujah Hallelujah အဲ့တဲ့ခံချက်တွေကွာသွားတာဒီနေ့မှာကျွန်တော်တို့ဒီအမျိုးသမီးဟာဖျားသခင်ရဲ့နိုင်ငံတော်နဲ့ချောက်မှတ်ခြင်းတရားကိုရှေးဦးစွာရှာခဲ့တဲ့အတွက် miracle ခုနှစ်ခုသူရခဲ့တယ်။ကြောင့်မကြခင်မှာလာမဲ့ဘေးဖျားကနော်အေးကိုကြိုဖော်ပြတယ်ရေလောမိုးခြင်းလာမယ်။အေလိရှဲကိုကြိုဖော်ပြတယ်ခေါင်းပါခြင်းခုနှစ်နှစ်ဖြစ်မယ်။ဖျားသခင်ကအေလိယောက်ကြိုဖော်ပြတယ်သုံးနှစ်ခွဲခေါင်းပါမယ်။ဘုရားသခင်ကယာယောသတ်ကိုကြိုဖော်ပြတယ်ခုနှစ်နှစ်ကြွယ်ဝမယ်ဒါပေမဲ့ခုနှစ်နှစ်တော့အီဂျစ်မှာခေါင်းပါမယ်ဘုရားကမိမိပရောဖက်တို့ကိုမဖော်ပြပဲမြေကြီးပေါ်မှာအမှုတစ်စုံတစ်ခုမှဘုရားမပြုဘူးဒါဆိုဘုရားသခင်ကဒီနေ့မှာဘလို့နှုတ်ကပတ်တော်တွေဆေလွတ်နေလဲအဲ့ဒါဘုရားကသူ့လူတွေကိုဒီနေ့ရက်မှာဖော်ပြနေတာပဲအဲ့ဒီနေ့ရက်နဲ့အတူဘာလုပ်ရမလဲဘာကို focus လုပ်ရမလဲဘာကိုအာရုံစိုက်ရမလဲဘေးအတွက်ဘလို့အသက်ရှင်ရမယ်ဒီနေ့ဖခင်ကကျွန်တော်တို့ကိုအစဉ်ချင်းစီသုံးသင်နေပါတယ်အဲ့ဒါဒီအားလုံးကိုယုံကြည်ခြင်းနဲ့ထလန်းမကြောက်နဲ့တန်တရားစိတ်မရှိနဲ့တန်လုံးဝကျင်းတည်ပေါက်အောင်မြင်လိုက်တယ်တင်းကျင်းတည်ပေါက်အောင်မြင်လိုက်ဟာလေလုယာဟ
Hallelujah. ဒါကြောင့်ဒီခေါင်းပါခြင်းဘေးဟာကျွန်တော်တို့ဟာအဲ့ခေါင်းပါခြင်းဘေးကိုရီမောရတဲ့အခွင့်ဖျားပေးလိုက်မယ်။ယေရှုနာမ၌ကြည်ညာတယ်။ရီမောရတဲ့နေ့ရက်တွေရောက်လာတော့မယ်။ခေါင်းပါခြင်းဘေးတိုင်းမှာဘုရားကအမြဲတမ်းသူ့လူတွေကိုဆွဲတင်လိုက်တယ်။သူ့လူတွေကိုချီးမြှောက်လိုက်တယ်။ Hallelujah. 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 ဒီကာလဟာသင်အောင်မြင်မဲ့ကာလဖြစ်တယ်။ကောင်းချီးရမဲ့ကာလဖြစ်တယ်။ချီးမြှောက်ခံရမဲ့ကာလဖြစ်တယ်။သင်ဆုံးရှုံးခဲ့တဲ့မြတ်အာလုံးဖျားပြန်ပြီးမယ်ဘိုးဘေးတွေလက်ထက်မှာဆုံးရှုံးခဲ့တယ်ဟိုအတိတ်တုန်းကခေတ်ကာလတုန်းကဆုံးရှုံးခဲ့တယ်ဒါပေမဲ့ဘုရားခေါင်းပါခြင်းကာလမှာဘုရားပြန်ပြီးတယ်ဒီနေ့မှာဒီအမျိုးသမီးကိုပဲပြန်ပြီးတဲ့မြေတွေသင်တို့ပြန်ရပါစေရှုံးခဲ့တဲ့မြေတွေရှုံးခဲ့တဲ့အိမ်တွေယေရှုနာမ၌ကြီးညာတယ်သင်ပြန်လေရရှိပါစေဒါပေမဲ့လည်းကျွန်တော်တို့တတမှာကိုယ့်ဘက်ကနေတုံ့ပြန်ရမယ်အသက်ရှင်ခြင်းပြင်ဆင်ခြင်းတော့ဒီနေ့မှမမေ့ပါနဲ့အာမင်ဟာလေလုယာကြောင့်အသက်တာအားလုံးကိုစက်ကြရအောင်ငါပြင်ဆင်ရမယ်ငါပြင်ဆင်ရမယ်ငါဒီနေ့မှပြင်ဆင်ရမယ်အာမင်အာမင်အားလုံးမဲ့အတူတူကစက်ကအနေရအောင်